mana benar kebenaran tidak? Kenal ya? Upadana. Kenal bisaya? Upadana. Kenal ya? Upadana. Kurna jam? Kenal je. Kenal jam? Upadana je. Arima? Kenal jenlo? Tomyoshi. Kama? Kenal? Bawa kenal? Bawa kenal. Arang guru le kubio mesra kama kenal? Doji na bo. Tapi cina, nak cina, lukuk lebih suri, bawa ikan lecik cide. Suragoro, tengah dah, ema, ne bangang dah, bisio, kau, ibe ga, siapa jauh jauh. Ne bangang buru ya, tuju bo. Asal seno, dana lada ni ama, bawa panil le surau, tiup le, lu le, suwalo. Zaman zaman lalu dah mana, panjang lalu dah mana. Lobat tercinta, lobat tercinta, tercinta. Zaman dulu ramai apa leh suruh lobat terku suri me atika, atika aku kamar nampiom lo, mili ni yang sambil aja lah, terus mau dah jalan. Tiga belum leh, nanti yang mana? Bahagian belum sudah kita belum boh, tiap dua orang mana? Nanti baru baru sih mah boh. Ada yang kama tenang boleh, tenang surat sunan dah, kama surat lujana. Lujana kan pada gua sunan bersih ni, aku dulu leh di tangan. Aku dulu mah mahoku, kama dengan tu sana biola. Biar bawaan dengan, bawaan dengan surat bawaan pada bi tuan mesti aku lu jual. Ada kecik dia juga. Ada aku tada. Kecil juga. Tatkala sura mier, di kana aku piang mana mau betul juga, apa le? Wenyi piang le. Bukan lebih oleh wenyi anak biasa, nama ruang majalah. Eh wenyi apa wenyi? Piang lara, tenghara. Tatkala ejang jauh, cece, cuci dia, deku, wenyi kau le. Nampu lebih oleh wenyi apa? Ada wenyi lebih oleh. Eh wenyi apa? Roma, mesti bule. Cepat yang betul betul. Luji dia, kele, yang pih. Luji dia yang kele yang pih. Tiada apa bilah, tetapi waya. Nama usen lo, bola warna doya. Tapi kita sudah ni ama, pasti lo pasti lo bila. Tu lo dah tay, tengkara tay, wenyi yang mah. Oh, luji lo, luji lo, yang mahal lo. Biasa dia lo, biasa dia lo le. Mahaku, aku dah sampai tu. Naya biar barat pokok ni. Naya kah, mendok sudah tiba. Cawan ni mahaku. Siapa dah niran siapa ni mahaku. Kebawa masa siapa bicara naik dulu ni, naik si barat. Cawan dah bicara naik dulu ni, naik si barat. Tapi mem, kamera dana, bawah dana macam apa? Bawah dana apa mana? Mereka tu jutaan ada tiba. Biar, wibawa dana, wili pala mana? Bawa si mama apa mana? Asal dia tu sahaja dia ni, bawa dia tu dia sih dia, aku ke mana sih dia ni? Atas yang apa dia ni? Ose dia jadi, atas yang tenar biasa, awal nama baru tenar aga, lawa le tenar be, jadi le tenar be. Macam mana susun tu? Sini dia mana? Lawa, jadi mana? Ini dua nama, lawa dan mana? Atas yang lawa ni jadi aduh. Kita boh, jadi siapa mana musim mudik, mana siapa jadi musim. Sejarah lah loba, jadi ni siapa, jadi yang loba ni siapa. Tapi orang ngamuru masuk la, ngapa le? Jadi, kama usa ada le, jadi ber. Korang mana ngasih ni lo, ngasih siapa bola. Tapi orang tenama tujuh, kama tenama. Eh, tenang dia lah. Wenang, kau wenang, kau mesti ada dua sini. Tapi cakap macam mana? Tanti, eh wenang dia lah. Kata mana you? Wenang le? Tenang sini. Tenang tu mungkin mana le? Suka suka rupa macam apa dari tenasi macam si? Mana you lah le?
ဒါဆိုရင်သတ္တဂန္ဓာရတ္တပဋ္ဌပဓမ္မမရှိဘူးလားရှိပါဘူး။ဒါဆိုရင်တဏ္ဍာဘယ်မျိုးရ6မျိုးရတယ်။တခုမှ6မျိုးရတယ်။ရည်ရည်ရည်နဲ့ပေါင်းလိုက်တော့6ပဲ။ဘယ်နှမျိုး18မျိုး။18မျိုးမှလား။ဒါဆိုရင်တဏ္ဍာရဲ့အများကြီးပဲ။တဏ္ဍာဘယ်လောက်ရှိတာလဲ။တဏ္ဍာ18တရားရှိပါရဲ့။တော်မူတဲ့ဘာလဲဆိုတော့အတ္တကိုလည်းရှိတယ်လို့ပရအတ္တများမရှိဘူးလားတွေ့ကြည့်လိုက်လေအာကာသံနဲ့အာရအာယုံ6ပါးကာရကာလ3ခုသံကသံတန်2ခုသူနဲ့ငါပဲရှိတာလောကမှာဘယ်သူမှမရှိဘူးသူရဲ့ငါရဲ့အဲ့ဒါအာရအာယုံ6ပါးအဲ့အောင်6ပါးကိုဘာနဲ့ညောင်းပါနဲ့များပါနဲ့များလေးနဲ့ရောက်ပြီဘုရားကတဏှာရောက်ရပါဥပါဒဏ်ရောက်တာမဟုတ်ပါဘူးအာယုံတွေမစားပါနဲ့ပါနဲ့မရှင်းပြနိုင်ဘူးကွာတဏှာရောက်တာဟာသုံးနေကြတော့ဆက်ရှင်းပါလားအဲ့ဆက်ရှင်းကိုပါနဲ့များကာလသုံးပါနဲ့ရောက်တော့မဟုတ်ပါဘူး50ပါးကိုခင်းနေကြတော့50ပါးဟုတ်လို့လေးမှလားပါလဲပါရလဲနံပါတ်1အာယောသောဘာနံပါတ်2ကာလသောဘာနံပါတ်3တန်တန်လေဘုသူနဲ့ငါအဲ့ဒါဘာနဲ့ညောင်းတဏှာသုံးနဲ့ညောင်းကာမတဏှာဘဝတဏှာဒီဘဝတဏှာဘာကြောင့်လဲဆိုတော့ကိုယ့်ကိုယ်ကိုပြန်ကြည့်ပေါ့ဥစဉ်တို့မြင်တာနဲ့ပတ်သက်ပြီးမစွဲဘူးလားမစွဲကြဘူးလားဒါကြောင့်မို့ပဲမြင်ပြီးရင်ဝယ်ရတာလေကြားတာနဲ့ရောအဲ့ဒါတဏှာရှိမရှိအဲ့ဒါရပါလားဥပါဒံပါတဲ့ဥပါဒနာမျိုးစံပါလို့ရမရရပါလေ။ခွန်နည်းကြီးဒီတစ်ခါပြေးခဲ့တယ်လေ။ရတော့ပါနဲ့အသိအခုမှအာယုံအသိကိုရှာခိုင်းတာနော်ဒီအသိကိုရှာခိုင်းတာမဟုတ်ဘူး။အာယုံအသိကိုရှာတဲ့လေဒါကမဖြစ်သွားနဲ့အာနေသွားတယ်အဲ့လာမှာပါဖြစ်မယ်နောက်တစ်ခုဆွဲတဲ့အတွက်တဏှာထပ်ဖြစ်တာဒါဥပါဒဏ်တော့မဟုတ်တော့ဘူးဥပါဒဏ်မရှိစရာပါလာမလဲအဲ့မှာတဏှာနဲ့ဥပါဒဏ်ကဘာနဲ့ထုလို့ပါလဲဥပါဒဏ်နဲ့ကာမဥပါဒဏ်မပါဘူးလားသူလည်းပဲလောဘဒိဋ္ဌိဥပါဒဏ်ဒိဋ္ဌိမဟုတ်လားဒါဆိုတဏှာမှာလည်းပဲလောဘနဲ့ဒိဋ္ဌိပဲဥပါဒဏ်မှာလည်းပဲလောဘနဲ့ဒိဋ္ဌိပဲဘာကြောင့်လဲလုံးခွဲခေါ်တာလဲတူုံတူကြည့်လိုက်တဏှာဥပါဒဏ်တဏှာကသူ့အတူပေါ်လာတဲ့ခေါဆမ်းမယ်ဆိုရင်သူကရှင်းပြပြီးတော့အာသေးတာတဏှာကအဲ့လိုအမှန်ကြည့်ဘူးမရရင်နေတချို့ရှိရမှာလားပစ္စည်းတွေတခုဟောမရရင်ဘာဖြစ်လဲပေါ့ခေါဆမ်းမရှိဘူးတချို့ကြတော့ရပါဘူးမရဘူးအဲ့ဒါကြောင့်အာသေးတာကတဏှာအာသေးတာကဘာလဲအာရုံကိုမရခင်လိုချင်တာကတဏှာရပြီးဆွေးနွေးတာကဘာလဲအလုံးနဲ့ငွေစက်ကျင်ဘက်ကအလုံးနဲ့ငွေစက်ကျင်ဘက်ဆိုတာတဏ္ဍာသူလိုချင်တာလေအလုံးနဲ့လားကမလိုချင်တာလိုချင်တယ်ဆိုရင်ကတဏ္ဍာတင်းပြရောက်တဲ့ငွေစက်ကျင်ဘက်ကဥပါဒါသူမှလားယာပြီလို့မနေတတ်မထင်တတ်လေဟိုကမရခင်လိုချင်တာမရလဲအိစားမရှိဘူးဒါပေမဲ့ဥပါဒါမဖြစ်လေယာပြီမနေနိုင်တာဒါကြောင့်ထက်ထက်ပို့ပြီးလိုချင်တာကဥပါဒံပြီးတော့တောင်းတမှုရှာဖွေမှုဒုက္ခအဆုရဲ့အကြောင်းရင်းကကံနာပြီးတော့ရာရှိပြီးသားအာယုံနဲ့ပတ်သက်ပြီးပူရတဲ့အားရပါလေဥပါဒံဒါဆိုတော့ကပြတာပါကြဖြစ်ဥပါဒံရှာမယ်နော်ကလေးမရှိခင်ကလေးနဲ့ပတ်သက်ကိုယ်စီရလို့လားကလေးလေးရလာတော့ကြောင်းသွားလဲအင်္ဂလန်မူတာနဲ့နေပါပြည့်တယ်တချို့ပြောတာကြောက်ပြည့်တယ်မူချုပ်ပြတာဘူးတဲ့မလို့ဘူးတဲ့ဒါပေမဲ့ကလေးတွေကဥဆိုတာနဲ့နိုးတယ်တဲ့ဗျာဒါတော်တန်နိုးလည်းမသိဘူးပေါ့ရှိတဲ့လူသိမှာပေါ့ဥစဉ်လည်းမသိဘူးလေဒါပေမဲ့စာဖေကယန္တိကြားတယ်ဗျာစမ်းကြည့်လိုက်ဘာဆိုတော့မူချုပ်ပြတာမလို့ဆိုပါပင်မနေလို့အိပ်ပြောတာဖြစ်မှာပေါ့ဒါပေမဲ့အဲ့မူချုပ်ဥစဉ်လို့တဏှာနဲ့ဆွဲထားတာ
်အစွမ်းနဲ့ဘလို့တော့ဆွဲလို့ရမှာလေဒါပေမဲ့ဒီကလေးနဲ့ပတ်သက်ပြီးတော့ဆွဲလို့မရှိမရှိမိခင်ရအဲ့ဆိုအဲ့ဒီအချိန်မှာလည်းသူကြည့်လိုက်ဟာလေမရှိတယ်အဲ့ဒီမှာပြောရဲ့လားတခုမှဖြစ်နေရောလားလာတော့များစွာနဲ့အိပ်ပြောသွားတယ်တကယ်အိပ်ပြောတာအခုချိန်မှာလည်းဟုတ်မှာအိခင်လည်းလို့လို့ရပါပဲအဲ့ဒါကြောင့်ဦးဇင်းတို့တဏှာမောက်လိုက်တဲ့တွင်ဥပါဒံဖြစ်တော့ဘာဖြစ်လဲလွတ်လို့ဒါကဥပါဒံကိုဘာနဲ့ဥပမာပေးစဉ်ဖာကိုငွေဖောက်ငွေပိုင်းလွတ်လာငွေကိုဖောက်ပန်းတာမဟုတ်ဘူးနော်ဖာကိုငွေပိုင်းတာပဲဆင်းလာတော့ဘာပါ့ဥပါဒံကဖြစ်စဉ်နဲ့ဘယ်မှာစိုးပေါ့နော်လောဘရှိတဲ့အတွက်ရှင်တန်ခွင့်ရပါလေလောဘမရှိရှင်တန်လို့မရဥစ္စာလို့တတ်တယ်လို့ရလားရပါဘူးဇာတိသန္တာကိုလူချင်းလို့လောလောမရဘူးဒါမှတိတ်မဆွဲကြပါနဲ့ဇာတိသန္တာဇာတိသန္တာဆွဲရတာပါလေကိုယ်ပါတယ်အခုလက်ခံများသေးဘူးများသေးရောပဲဆွမ်းနေပြောင်းလာဒီရောလက်ခံရသူများကိုပေးတယ်ဆိုလက်ခံရမှာဝိုးကြောင်တယ်အဲ့ဒါမှအတော့များလို့ပြမှာပေါ့အဲ့ဒါအဲ့ဒါကဥပါဒံပဲလေဒါလည်းမို့သူရဲ့သူကြရဲ့ကတဏ္ဏနဲ့ဥပါဒံပါထုတ်လဲဆိုရင်တစ်ချက်တော့ပြောပြပါဦးဘာမှတော့ပြောပါအာနေလာလားအာတိလာလားတော့ပါပြောအဲ့ဒါကလည်းမကောင်းဘူးဒီကဲလို့ဖြစ်လိမ့်တည်းဆိုဟုတ်မလားကျောင်းဟုတ်မလားဘုန်းကြီးတို့ကဘုန်းကြီးတို့ကဘုန်းကြီးရဲ့စာသင်ပညာပြောတာဟုတ်တရားဟောလဲစာသင်ပညာနဲ့အဲ့နဲ့သူကလူထွက်ရောလူထွက်တော့ကျက်ပွဲထဲမှာကလေးတွေတွေ့ရအောင်အဲ့မှာအရင်ကလူရောမယ်ကလေးတွေဆော့နေဤကလေးခုနာခုနာသွားနေဟုတ်မလားသူပြည်ပြူကြီးနင်းပြည်တက်ဝတ်ဒီဒီခုနကပြန်တော့လိုက်တာကြောက်တော့ဘာလဲအာနေလာလားလူကြီးမှုကံပြလိုက်တာလူကြီးကထက်တယ်အာနေအခုတဏ္ဏနဲ့ဥပါဒဏ်နဲ့ပြောတယ်တဏ္ဏမထက်နဲ့ဥပါဒဏ်မထက်နဲ့အာနေလာကတဏ္ဏအာကြည့်ရင်ဥပါဒဏ်ညာသိရင်တဏ္ဏညာပြီးရင်ဥပါဒဏ်အဲ့လိုပြောပုံမလို့လားဥပါဒဏ်အမလီဤကဲ့သို့ရောသူပဲတို့ရောဖြည်းဖြည်းခန့်ရမယ်မပြန်လာဘူးตัวสาเวตตะสาไม่ติสัตตะนั้นสาติอ่ะดูล่ะดูสัตตะน่ะพัฒนาดิคลีอยู่บ่อะไรไกลไปพัดเนี่ยนะทําแล้วสงบไม่อยู่บลูมันไม่ติอยู่ลูเจรู้ชาผู้ยินตัณหาอยากไปรู้ผู้ยินอุปาทานอกูอยากไปทําให้มันชิวล่ะใช่ครับกลับมาผู้ยินจะไปพยาแล้วติรูปันตัตตะกันนะรัตตะพอดะว่าจุมาเนี่ยปัสสัตติอยากไปทําให้ชิบาตุ๊ดๆกูบ่เน่าน่ะย่าละตั๋วมาบ่ตะแม่เน่เลยจ่องตั๋วไอ้หลุชิล่ะบ่ชิบ่าวปู่มา million ไอ้ดอลลาร์ตั้งแต่ชิไก่เนี่ยดิกูมา1000ชิดิอ่ะ1000ปั๊กกันปู่มาตะตั้นน่ะสิบ่ได้เลยเทวะนี่เราคันได้อ่ะแหละปู่ได้1000ปู่มาละสรอกกูคันยะล่ะไม่ยากอะล่ะตนาเนอุปาทานပြီးတော့ဥပါဒံဖြစ်တဲ့အတွက်ဘာဖြစ်လာမလဲဥစဉ်တို့ကြည့်ရအောင်ဘယ်တော့မှမစွဲမိစေနဲ့တဲ့စွဲပြီဆိုရင်စွဲခံရတော့မှာဘာမှစွဲမိစေနဲ့တဲ့အခုစွဲပြီပါလေတဏဥပါဒံအဲ့တော့ဘာဖြစ်လဲဆိုတော့ဘဝဖြစ်မှာပေါ့ဘဝမှာနှမျိုးရှိတယ်ကမ္မဘဝနဲ့ဥပါဒတိဘဝအစိုးဆုံးစစ်စစ်ရှင်းပြပြပြတာပဲကံကြောင့်ရလာတဲ့ခန္ဓာ၅ပါးကိုကြာတော့ဥပပတိအဲ့ဒီဘဝကိုရစေတဲ့ကံကကမ္မဘဝဒါကြောင့်ဘဝမှာဥစဉ်တော့ဘာပြောရလဲဆိုရင်ကမ္မဘဝလို့ပြောတာသတိထားတော့ဘာကြောင့်လဲဆိုရင်နောက်ထပ်လာမဲ့ဟာတခုရှိလို့ဥပါဒနာပစ္စယဘဝမှာဘဝတိနှမျိုးရတယ်ကမ္မဘဝနဲ့ဥပပတိဘဝကမ္မဘဝဆိုတာဘဝကိုဖြစ်စေတဲ့ကံဥပပတိဘဝကကံကြောင့်ဖြစ်တဲ့ဘဝမတူဘူးเนาะဒါပေမဲ့တကယ်တကယ်ဥပါဒနာပစ္စယဘဝမှာယူရမှာကံကိုပဲယူရမှာမို့လို့ကမ္မဘဝလို့
ထည့်ပြောတယ်။ဘာကြောင့်လဲဆိုတော့ fan ဒီပေးမှာ။ fan ဒီပေးနေဆိုရှိတာကံပဲ။အဲ့ဆိုအဲ့ကံဒီဘာနဲ့တူလဲဆိုရင်သင်္ခါရနဲ့တူလို့ပဲ။သင်္ခါရဘာကြောင့်ဖြစ်ဝိညာဉ်ကြောင့်ဖြစ်။သင်္ခါရဖြစ်ခြင်းဘာရ?ဝိညာဉ်ရတယ်အဲ့ဆိုရင်ကြည့်မယ်ဘဝဒါဆိုရင်ဦးဇင်းတို့ခုပြောတဲ့အထက်မှာဘယ်သူရဲ့ဘဝလို့ပါလဲလူတွေသိကျင်ကြတယ်ဟာဘယ်တော့ဘဝလို့ဘာကောင်းလို့ဒါပေမဲ့သူတို့ပုံသိကျင်တာဘာမှမရှိဘူးကိုเจ้าပဲပုံသိကျင်တယ်လူကဘယ်ဟာစားတယ်လူကဘယ်ဟာစားဝိဇာစားဟမ်ဘာမှမလို့ဒီဝိဇာစားလူကဘယ်ဟာစားသင်္ခါရကစားမှာပေါ့ဒါမဲ့လူပြောက်ထက်လဲမဟုတ်ဘူးဒါကြောင့်ကိုသင်္ခါရမှောင်စင်းတော့အကုသို12ပါးပြီးထားရတယ်ပြီးတော့မာကုသို10ပါးမေကုသို9ပါးအဲ့သင်္ခါရကြီးတဲ့အတွက်ဘဝနဲ့လူပဲဘဝနဲ့လူဆိုတော့ဘာရမလဲဘဝရမှာပေါ့ဘဝကအိဗေကဖြစ်စေတာသင်္ခါရကပြုပြင်စေမှန်တာအကွဖြစ်စေတော့မှဆိုတော့ခန္ဓာကိုယ်ကိုရမှာပေါ့ဘယ်ခန္ဓာရမယ်လို့ဦးဇင်းတို့မသိဘူးကိုလုတ်တဲ့အတိုင်းရမှာပဲဒါပေမဲ့ကိုလုတ်တာတော့မဟုတ်ဘူးအဝိဇ္ဇာရှိလို့သင်္ခါရဖြစ်တဲ့တော့ဝိညာဉ်ရခြင်းပဲဘာမှတူတူကြကြမရှိဘူးဘာကြောင့်ဒီတရားကိုသင်တာလဲဆိုတော့ဦးဇင်းတို့ဒုက္ခဆိုတာကိုနားလည်အောင်ဦးဇင်းတို့သံသရာဝတ္တဒုက္ခတော့မဆိုဘူးလားဘာပြောတာသံသရာဆိုတဲ့စကားတခုကိုနားမလဲဘယ်နဲ့ဆိုလို့တော့ဘာမှသူဆိုနေရမလားဆိုတော့ဒီပစ္စည်းတွေကိုလှူတဲ့အတွက်သံသရာဝဒုက္ခမှာလောပါတယ်သံသရာဝဒုက္ခဆိုဘာပြောတာလဲသံသရာဝဒုက္ခလေသံသရာဝဒုက္ခမှာလောတာကနိဗ္ဗာန်ရဲ့စัจ ጀ ံကသံသရာဆိုဘာပြောတာကောင်းတာပြောတာလဲလေဘာလဲလားပြောတာလဲခန္ဓာရဲ့လဲလားပြောတာလားဘဝရဲ့လဲလားအခုသင်သွားတဲ့အချိန်မှာဦးဇင်းတို့ဘဝမှာလည်းဘာပဲတောက်တာလဲခန္ဓာပါခန္ဓာငါးပါးအပ္ပယ်ပတိဘဝခုဒီမမှန်သေးဘူးဘာလဲဆက်လိုက်ဖို့ဘာလဲအဝိဇ္ဇာနဲ့ဘဝတရားဘာလဲလားလဲအဟုသောကာမဟုသောမေဟုသောအမလေးလူရင်းကိုမရဘူးကြအဲ့ဒါလဲတာအဲ့ဒါကထုတ်ပေးနိုင်စွမ်းရှိတာလေမျိုးစေးရဲ့မြေရဲ့မေတော်မိလားမေရဒီနေ့ဘိုးတော်ရွာကြီးလေဟာဟာဘယ်လိုလုပ်နေပါမမေ့နဲ့ပရိသတ်သမားတင်နေနေမှာပရိသတ်သမားထဲကထွက်မသွားနဲ့ဘယ်နဲ့လုံးမရှိရလဲစတဲ့လုံးအဲ့ဒါသံသရာလဲတယ်ဆိုတာဘဝလဲတာပြောတာမဟုတ်ဘူး။ဘာရှိနေလို့လဲ။ကံရှိနေလို့ညာ။ဒီကြားတကယ်ပါပဲ။ဘာလို့ဘဝပြောပြမလို့ဘဝဆိုတာလူခန္ဓာကိုပြောတာမဟုတ်ဘူး။သိသူမှလာပါလေ။ကံမဘဝခန္ဓာငါးပါးကိုဖြစ်စေမဲ့ကံ။အဲ့ဆိုခန္ဓာငါးပါးပါလေ။ဘက်ခန္ဓာဝိညာဉ်ခန္ဓာသိဉ္ဇခန္ဓာသိပါရခန္ဓာဝိညာဉ်ခန္ဓာဆိုရင်ခန္ဓာ၅ပါးကိုဖြစ်စေမဲ့ကံလို့ပြောလိုက်တာနဲ့ခန္ဓာ၅ပါးဥစ္စာတို့ခေါင်းထဲမှာပေါ်ရမယ်အဲ့ဒီကံကိုရှုပ်ပြန်ကြည့်ရတယ်ဘာကြောင့်လဲဝိညာဏပိစယနာမရူပနဲ့ဘောကကြည့်ဖို့ပြောတာဘာကြောင့်လဲဆိုတော့ဝိညာဉ်သည်ဝိဘက်ဝိဘက်ကဘာလားလဲဝိညာဉ်ကဘယ်လားဝိညာဉ်သင်္ခါရကလာသင်္ခါရမှာကြည့်မယ်ဆိုရင်အာဟုသောစေမာဟုသောရှိတဲ့ဘယ်ဟုသောအဲ့ဒီတိုင်းသူဝခန္ဓာကိုလုပ်ပြီးမှာငါပါစလုံးလားဆိုတော့မဟုတ်ဘူးဝိညာဏပစ္စယနာမဝိညာဏပစ္စယရူပံဝိညာဏပစ္စယနာမရူပံအဲ့ဒါပ
ဘဝဘဝဘဝဖြစ်စေတာဘယ်လိုဖြစ်စေမှာလဲဆိုတော့ပတိသန္တိကဖြစ်စေတာအဲ့ဆိုရင်နောက်ဘက်ပြန်ကြည့်လိုက်ပတိသန္တိမဖြစ်ခင်ပါလေစုတိအဲ့ဒီစုတိမှာဒီကံမဘဝမပါဘဲနဲ့ပတိသန္တိဖြစ်လို့မရဘူးစုတိမှာတတိရှိတယ်အဲ့ဆိုတာလေသင်္ခါရတတိတွေကံမဆိုတဲ့ဘဝတတိတွေရှိနေလို့အဲ့တတိရှိနေတဲ့အတွက်အဲ့ဒီအာကုသို့အတိုင်းပရိသန္ဓေတိအာကုသို့ပရိသန္ဓေကာမကုသို့အတိုင်းပရိသန္ဓေတိကာမပရိသန္ဓေဘဝလို့ပြောတာမဟုတ်အဲ့လိုပရိသန္ဓေရလို့ကိုဥပပတိဘဝလို့သူပြောတာဒါကြောင့်ဘဝကြည့်လိုက်မယ်ဆိုရင်ရုပ်သက်တဲ့ဘဝရှိတယ်နာမ်သက်တဲ့ဘဝရှိတယ်ရုပ်နဲ့တွေ့တဲ့ဘဝရှိတယ်အဲ့ပေါင်းလိုက်တော့30ဘယ်လိုမွေးမလဲရုပ်သက်သက်နဲ့ဘဝကနေပေါ်မှာပဲနာမ်သက်သက်နဲ့ဘဝကနေပေါ်မှာပဲရုပ်နာမ်ကသာတနည်းမျိုးနဲ့မွေးမှာလဲဘယ်လိုလဲဥပပတ်ဘဝကနေပေါ်ရင်လည်းပေါ်မယ်ပြီးတော့ကံတိရစာအညီမှာဆွေပြီးပေါ်ရင်လည်းပေါ်မယ်ပြီးတော့ဇလာဘူးစာအမေရဲ့ဘိုင်းမှာနေရတဲ့ဖြစ်ကောင်းဖြစ်မယ်အန်ဒစာဥမာဝေးရတဲ့ဖြစ်ကောင်းဖြစ်မယ်အဆင်ခန္ဓာ၅ပါးရှိတဲ့တရားတွေအားလုံးရောက်ပိုင်ခွင့်ရှိတော့လူဘရောဘွားကနေမပေါ်နိုင်ဘူးလားပေါ်နိုင်ပါဘူးဘယ်လိုလူမျိုးတွေလဲမပေါ်ပါဘူးနောက်ဆက်ဒါဝင်ရဲ့အဆိုနည်းနည်းတော့လွဲလာပြီလေတူတယ်ဒါဝင်ကဘယ်လာလဲနောက်ဆက်ဒီလူကြီးကအညာကြီးတဲ့ဒီမပြောဘူးသူ့ကိုပြောတာဟုတ်တယ်မလားဒါဝင်တွေ့တာမှာပါတွေ့တာအယိုးတွေ့တာမှာလားကဘာစတာသူပြိလိုက်လားမပြိလိုက်ပါဘူးသူအယိုးတစ်ချောင်းတွေ့တာတော့မဆန်းဘူးလေဒါဆိုတော့အိုဒူစာကလပ်စီကဘာဆုံးတဲ့တီတီနေတယ်ဒါကြောင့်ဦးစစ်တို့သုံးလို့ရတယ်ဘာလဲ4 6ဟုတ်မလားများချက်မလားကျောင်းကျွင်းပစ္စည်းတွေရှိတယ်လေအဲ့ဒီမှာသူသွားတွေ့တာဘလောက်ကြာပြီလို့သူသိတယ်နှစ်တန်ပေါင်းများစွာသူပြောတယ်ဒါပေမဲ့တန်ပေါင်းများစွာမကခင်အချိန်တုန်းကလူသားသိဘယ်ကမွေလဲဆိုတော့ဘယ်ကမွေရဘွားကနေပေါ်လာပါသူချောပြောရလေးပါလေကောင်းကင်ပြားကိုဘယ်သူကဆေးအောင်ချေနှစ်တွေကိုဘယ်သူကပါလေပြေဆုံးတင်တာချစ်ရမလားလူကဘယ်ကလာပြမမွေရပြမမွေးလို့ရမလားပြမကဘွားနဲ့ပေါ်တဲ့တရားဆိုတော့မွေးတဲ့တရားထဲမှာမပါဘူးအပြမမပါဘူးဘမနဲ့မပါဘူးဟုတ်လားမလားဒါကြောင့်လူသားကထူးဆန်းတဲ့ထက်မှာပါတယ်သူရဲ့ပြိတ္တန်ရဲ့အရာခန္ဓာ၅ပါးကိုဖန်တီးပေးမဲ့ဆိုရင်သူကံလိုက်သူ့ဘုံကိုပဲပို့ပေးတယ်ကာမကုသိုလ်ကံနဲ့နေတဲ့တရားဆိုရင်ဘယ်ဘုံရောက်မှာလဲဆိုရင်ကာမဘုံကိုပဲရောက်တာပါသူ့သူပြမကြီးဖြစ်နေဖြစ်နေဒီဥစ္စာတို့ကံဒီဥစ္စာတို့ပြီးတော့တန်တေစာအညီမှဆွဲပြီးမွေးတာလူတွေမရှိဘူးလားရှိပါတယ်အခုခေတ်တောင်ရှိတယ်လေပါလေခံပေါင်းချောင်းမှာမွေးနေပြီလေအဲ့ဒါလည်းအညီပေါ့အညီဆိုတာမွေးစေမဲ့သွေးသားမရှိရင်မရဘူးတခုခုရှိရမယ်ဘုဒ္ဓမဝေဒီကြောက်ဘူးကြမှာပေါ့မွေးတော့ကတယောက်တည်းအဲ့ဒီမွေးတဲ့နေရာမှာသွေးစက်တွေအများကြီးဖြစ်လို့နောက်ထပ်၄၉၀ရောက်သူကိုယ်တိုင်ကဘယ်မွေးရလဲကြာမွေးလို့ဘယ်သူမှအခုခေတ်ဆိုရင်ကြောက်မှာမဟုတ်ဘူးအရှိကောရှိလားမရှိဘူးအခုခေတ်မှာရှိလို့မရအရင်သူဆန်းနေရလေဒီလိုနေစရာတော့ရှိမှာမဟုတ်ဘူးပြီးတော့ဦးစက်ကဘုမနေမှာဆိုကြောက်ပေါ်မှာဝေလူဝတ္တီဆိုတာဝါကမွေးတာဘုရားကိုဒုက္ခပေးတာကစိန်စားမာနာရှင်းနေပါမလားပြောရဲကိုယ့်ရဲ့အသိကိုယ့်ရဲ့အတွေ့ကအဲ့ဒီအစင်မှာမရှိပဲနဲ့အဲ့ဒါကိုလေ့လာတာလည်းမဟုတ်ပဲနဲ့ကြောက်ဘူးရုံနဲ့ဖြစ်နိုင်ပါမလားပြောတာမဖြစ်နိုင်စရာအကြောင်းကိုမရှိဘူးဥပါဒနာပစ္စယဘောအဲ့ဥပါဒနာပြတာတနာလာကိုယ့်ရဲ့ဆွေးနှမ်းမှုအတိုင်းလို့ဖြစ်တာဒါနဲ့ပေါ့အဲ့ဥပါဒနာအရင်ထူးဆန်းတယ်လူတရားဝယ်ပြီးပြတရားတော်ကောင်းမဖြစ်ဖြစ်ဖန်ဆင်းပြီးနေတာအရင်ဆွမ်းတယ် butterfly ခေါ်တဲ့လက်ပြလေးတွေမှာပုံလေးတွေဆွဲပေးတာဘယ်သူဆွဲပေးတာ။ငါ့ရောင်ဆောင်နဲ့တွေ့ဘူးလား။တကယ်ဆိုရင်ဒီတရားမရှိသင့်တာပေါ့ငဲ့လေ။တကောင်နဲ့တကောင်တွေ့ရလား။တွေ့ပါဘူး။လူတွေတရားနဲ့တရားတွေ့ရလား။တွေ့ပါဘူး။တရားကတကောင်နဲ့တကောင်တွေ့ရလား။
ငါးနေတယ်မတူဘူးဘာကြောင့်မတူရလဲကဲတော့ကဲတော့ကံကြီးမလုပ်နဲ့ကံကငွေပေးရုံပဲငါ့ငွေငါ့ကငွေမှာပေါ့လူငွေလူတွေကငွေမှာပေါ့ဘာဖြစ်လို့ပုံစံမတူရတာလဲလို့မေးတာဘာကြောင့်လဲဟဲ့ဘဝရင်ပြည့်တယ်ရှေးကရှေးကဘာပါလဲဘာနဲ့ကိုယ့်ရဲ့ဆွဲလမ်းကိုတိုင်းပေးတာကံကပေးတာတဲ့မဟုတ်ဘူးကံကိုခံသိနိုင်စွာရှိတာကတဏှာဥပါဒံကံရဲ့ပုံမချနဲ့တဏှာစရာအခုလုံးပေါ်လာခုနကအရင်ကဆိုရင်အဝိဇ္ဇာအခုကကံကရိုးရိုးလေးရဲ့ဒါဆိုရင်ဆိုရသူဖြစ်လို့မာဟုတို့ဉာဏ်တန်းပြီးအတိတ်ခါလေးကလေရှင်သာရိပုတ္တရာနဲ့ဒါပဲပြီးတော့ဘုရားလည်းဒါပဲဘာဖြစ်လို့မတူရလဲအဲ့ဒီလိုပြန်ပါတော့သူတို့ဖြစ်ချင်တဲ့စံဓာတ်အတိုင်းဖြစ်အောင်လုပ်ခဲ့တာအဲ့တော့လူဝင်သားတွေမှာရှိတယ်ဦးစင်းတင်ငင်းတယောက်ရှိဘူးတဲ့အစင်းမင်းလေးမနေတော့သူတကောလုံးတွေးရတယ်ပြောမှာပေါ့တွေးဆိုတာတကယ်ကိုတွေးတော့တွေးစည်းနေတာမဟုတ်ဘူးသူကရွာတရွာမှာလွှာဆွဲတဲ့လူဖြစ်တယ်ပြောမှာပေါ့အယက်မှုတမသူအယက်မှုသူအားလုံးမှတ်မိတယ်အကုန်သိတယ်စာတေတရာညံပေါ်လက်နေလို့လူဘဝလူဘဝမို့လို့သူအရက်တော့တယ်အရင်ခေတ်ကခင်မမေးဘူးလေဗျာအခုခေတ်ပါလဲလော်ဆွဲရင်ဆွဲရတယ်ဗျာကြီးဆိုတာနဲ့အကုန်ပြီးတာဟုတ်အဲ့နဲ့တရားကျတော့သူအော်ဆွဲတာလော်စင်ပြူကြတာသူအကုန်လုံးမြင်နေတာသူခန္ဓာကိုဖိတာလည်းသိတယ်တွေးဖြတ်ပြတ်သွားတာတွေးတွေးကံထွက်သွားတယ်เนาะအဲ့တော့ပုံပေါ်ဘလို့အဲ့နဲ့သူအဲ့ဒါကိုသိပြီးတော့သိသွားတယ်အမှုသမားတယောက်ငြင်းတော့တင်တာပေါ့တွေးမဲ့စင်လေအာဟုဆိုလောက်တိုင်းအပယ်ရောက်လာမရဏဒနာဇောမှာအာယမနခုကံကမ္မတွေခဒီနေတယ်အဲ့ဒီတဲ့ပုံပါပဲဒါပေမဲ့အဲ့ဒီလောက်တဲ့ချက်အဲ့လိုဖိခန့်တဲ့ချက်မှာသူဘာပေါ်လို့သူပြောနိုင်လို့အခုလူဖြစ်လာလို့ဆင်းလို့ပြောရတာဘာပေါ်မဲ့ဆိုတာဘယ်သူမှမသိဘူးသူပေါ်တယ်ဘာပေါ်လဲသူမသိဘူးသူငွေးတဲ့အချိန်ပဲသူသိတယ်နောက်မငွေးတဲ့ချိန်မှာသူအားလုံးပြင်ပြင်တယ်သူလူဖြစ်နေတယ်လူထဲမှာဘာပါလာတယ်သူဤတခုံလုံးပါအဲ့ဒါပါလေဥပါဒံဥပါဒံကတော့ကံကိုလွန်မှုသွားတာဒါကြောင့်မို့ရုပ်တွေပြောင်းနေတာမဆန်းဘူးတချို့တွေရှိတယ်လေပုံတွေကတ်ထားလို့ဒီပုံကြီးပဲမျက်နှာတွေ့တော့ဒီပုံစံမျိုးမွေးတာတို့လားအဲ့ဒါကကံမဟုတ်ပါဘူးကံကမွေးပေးရောပဲအမိပိုက်ထက်ကမွေးမှာအကုန်လုံးကတူတူပဲလက်လက်ဖက်နဲ့ခေါင်းတလုံးနဲ့ထွက်လာပါမယ်ဒါပေမဲ့ပုံစံတူရဲ့လားမတူဘူးအဲ့ဒါဥပါဒံပဲဗျအဲ့လိုသူကမှတ်မိနေတာသူ့ရဲ့မိမကသူမှတ်မိတယ်ဒါပေမဲ့သူကကလေးလေးပြန်ဖြစ်သွားတယ်လေတဘွားတော့မထားသွားတာဟုတ်ကလေးလေးပြန်ဖြစ်သူ့ရဲ့မိမသူ့ဒီကကြာသွားတာဟုတ်နေဆုံးသူကပြန်ပြောနိုင်တဲ့ရွယ်ဆိုခုနှစ်နဲ့ရှင်းတယ်။သူမိမာသေတာကြာပြီဆိုတော့လေနောက်တရားယူတာပေါ့။ဒါတော့မဆန်းပါဘူး။တပင်လည်းတော့တပင်ထူတယ်ဒါအမြင်ဉာဏ်မရှိပါဘူး။အဲ့ဒါဘဝလေဗျ။မရှိတော့လေ။ဥပါဒါရှိဥပါဒါရှိတော့ဘာပဲလာလဲတဏှာ။အဲ့တဏှာရှိလို့သူဘဝထူထောင်တာလေ။သေမမဟုတ်ပါဘူး။အဲ့လည်းသူထူထောင်တော့သူသိတဲ့ရွယ်မှာပြောတာဘူးမှမယုံဘူး။အဲ့နဲ့အဲ့ရောသွားပြသူထားတယ်ပြစီအကောအဲ့နဲ့သူ့မိကြီးတွေဆိုတော့ကက်ကက်တက်ပေါ့လေအဲ့နဲ့အဲ့အဟောင်းကြီးတွေတော့ဘယ်လိုနေလဲဆိုအရင်ကနိုင်မယ်တဲ့ဘာလဲတဏှာဥပါဒအရင်ကနိုင်မယ်အရင်ကထိုင်တော့ဟုတ်ပါပြီလို့အဲ့မှာသူ့မှာမိမရှိတော့လူခန်းစားတယ်တော်တော်လေးကိုတော့ကပြရတယ်ဒါပေမဲ့အဲ့ဒီဒကမကသူ့ရန်တဲ့ခံတာအခုရန်ဖြစ်နေတယ်ပြာဟောဆရာပြသူဘဝကြောက်သွားပြီ။ဘာဖြစ်လို့လဲ?မြင်ခက်တော့။အဲ့နဲ့ဆိုပါစို့။ဆရာအတန်ကြီးမှပြန်တွေ့ရတယ်။ပြန်တွေ့ရသူ့မပေးတဲ့။အဲ့ဒီသူတက္ကမမသေးဘူး။ယူရရကြသေးပါ။အဲ့ဘလို့ခံစားပြောရဲဆိုပဲ။အဲ့ပါလေ။ပါလေ။ဘုံမပြောနဲ့။ဘုံမပြောနဲ့။ရန်တာမဟုတ်သေးဘူး။ဘာဖြစ်လဲ?တဏှာဥပါဒံပဲ။ဒါပေမဲ့ဒီတဲ့ဆိုရင်ဟာဆရာပေါ့။မဟုတ်ဘူး။ပါလေ။ဘောနမျိုးဖြန်ပြီးရမှာလားကံမဘောရဲ့ဥပပတိဘောရဲ့အခုခုနသိသွားတဲ့လူကံမရှိဘူးလားအဲ့ဒီကံကြောင့်ပါရဥပပတိဘောရဲ့ဒါမဲ့
တဏှာနဲ့ဥပါဒဏ်တို့မှာကင်းနေပြီလားကင်းပါဘူးဇာတိနဲ့ညာညာရင်ဘာဖြစ်မလဲပေါ်မှာဟောသူဆွဲမှာဟောဒါကြောင့်မို့သူဆန်းတာလေးပြောတာပါဥပါဒဏ်ကဘဝမှာဥစ္စာတို့ဘဝခင်းတဲ့ပေါ်တာရှိသလိုယဉ်ကြီးမှာဆွဲတာရဲ့ပြီးတော့ဘိုင်ထဲမှာရဲ့ဥပ္ပထဲမှာရဲ့လူလက်ဦးနဲ့မွေးတာမျိုးရှိပါတယ်အရန်ရှားတယ်ချက်ရှိဦးတမိုင်းဘယ်ကမွေးရတမိုင်းနဲ့မသိရဘူးတချို့လေနဂါကလူနေရလို့မွေးတာရှိတယ်အဲ့လိုမျိုးဟာဥစဉ်တော့ဘုရားဝါဒမှာရှိပါတယ်ပါဝိမဝိလိုရမဟုတ်ပါဘူးဇတ်တော်လည်းရှိပါတယ်ပါတယ်ဟုတ်ပါဘူးဇတ်တော်ဒီဆဝရမှာနဂါဇတ်တော်ကိုပါတယ်အဲ့ဒီဇတ်တော်ပြန်ဖတ်ကြည့်လိုက်အဲ့မှာလည်းဥပမွေးတဲ့လူသားဆိုတာရှိခဲ့ဖို့တယ်ဗျဒါပေမဲ့ဒီလူတွေကမွေးပါဘူးဥပမွေးတာကံအញ្ញံကောင်းပြီးတော့ထူးခြားတဲ့ပုံမှာအဲညာတို့ပြောဘယ်ဥပမွေးတာလဲသူကမှတိရစ္ဆာန်ပဲထင်တာဟုတ်အခုခန္ဓာ၅ပါးရှိတဲ့သရဝါသီပြိတ္တန်တွေဘယ်နှမျိုးရ၄မျိုးစလုံးရှားနိုင်တယ်ဗျအဲ့ဒါကြောင့်အဲ့ပဋိသင်္ဒီဟာဘာပြင်းလဲဆိုတော့ဥစဉ်တော့ဆုံးမှာတွေ့မှာပဲဘဝကဘာလို့တာလဲကံစုပေးတာကိုစုတဲ့ကံတတ်ရမှာပဲဘယ်လိုကံရမလဲဆိုတော့ဥစဉ်တော့ကံ16မျိုးရှိရမှာလားဘာလဲလောဖြစ်ပေးတာဟော်မနာအဲ့မှာဥစဉ်တော့လက်ရှိခံစားမှာကဒိဋ္ဌံဓမ္မဒီလိုဒီထက်တာမှခံမှာပေါ့ဒါမှသွားဆက်လို့ပြန်ဆက်ခံမှာတော့သိကြတယ်အဲ့ဒါဒေသနာမှာလားမဟုတ်ဘူးဒေသနာမှာပြီးရင်ကောင်းရင်ဘဝတစ်ခုလုံးကောင်းအောင်ပြီးတယ်ပြည့်ရင်ဘဝတစ်ခုလုံးပျက်စီးစီတယ်အဲ့ဒါဒေသနာမှာအချို့ပြောတာဟောပြောလူဘုစိတ်ကူးလိုက်တာဘုလူလိုက်တာနဲ့ချက်ချင်းအကျိုးရအဒေသနာမှာမဟုတ်ဘူးအကျိုးတစ်ခုအကျိုးတော့အကျိုးပေါ့လေပြောလို့မရဘူးပေါ့ဒေသနာမှာပြောလို့တော့မရတာမှန်သူအာနေတာပေါ့ဒါကြောင့်ကိုလို့တဲ့ကံတွေကမလဲဆိုတော့ဒေသနာမှာပြီးရင်ဘဝပါပေးစားနောက်ဘဝမှာပြည့်နေတယ်ပါလေဘဝဘဝကနှမျိုးတော့တတိထောင်းတော့နောက်ဘဝမှာပြည့်နိုင်တယ်ဆိုတဲ့ကရနေပြီလားမရသေးရင်ဘာဘဝကံမဘဝတတိထောင်းတော့ကံမဘဝအဲ့ဆိုကိုလုံထတဲ့ကံမဘဝကိုကိုကပြန်ပြီးတော့ကြည့်တဲ့နေရာမှာဘာကံမြန်ဖြစ်မှာပါလေဥပပေးစားနောက်ဘဝမှာပြည့်မဲ့ကံသာသောဘောအပရာကရိယာအကြောင်းတိုက်ဆိုင်မှာအကျိုးပေးမဲ့ကံလာအခုဥစ္စေတို့ကျော်တဲ့ကံထဲမှာဘာကံတွေကြောင်းနေလဲအဲ့ဒါတည်းလားအခုဘောမှာလောက်တာမပါဘူးကံကမွေးပေးရုံပဲเนาะကံကလာမကြွေးဘူးကံကြွေးလားကြွေးပါဘာလို့ ਆ လဲဝိရိယနဲ့ကြိုးစားတယ်ပြီးတော့ဉာဏ်နဲ့စာတဲ့အစာတဲ့စဉ်းစားရတယ်။နှုတ်လို့ဆိုရင်လူတယောက်ကဖြစ်เสียရမရှိဘူး။ဒါကြောင့်မို့ဘဝတစ်ခုပြန်ဒီဆောင်ပြီးမှကကံစိတ်ကုလူအာရ။ကံတစ်ခုတည်းကောင်းလို့နဲ့ဘာမှတော့မလို့မရဘူးဆိုတာသိပြီးသားဖြစ်မှာပါရှင်။ကတ္တဝဘုရားရှင်ရဲ့ကောဓမ္မဘုရားကံတူတူပါမှာလား။ဘာမှတူရလဲ။ကုဒူအာရမတူတဲ့အတွက်အသက်တို့ရရဲ့ဗျာဒါကြောင့်မို့တတိထားပြီးတော့ဘဝကိုဖြတ်တန်းကြဥစ္စာတို့ကံတွေလောက်နေရတယ်အဲ့ဒီကံတွေမကုံသေးသေး၍ပြန်ပေးနေအောင်မှာပဲအဲ့လိုပေးတဲ့နေရာမှာအပရံပရိယထက်ကိုဘာမှထင်ပြီးစေနဲ့အပရံပရိယထက်ကိုထက်ပြီးဆိုရင်ဘာလဲ postpone ဖြစ်သွားတယ်ကံထုံးတယ်ကပို့စပွန်လို့တက်တယ်ဘာလို့ဘာကြောင့်ဆိုတော့အဖြူနဲ့အမဲစာယာဝအနုပါရင်းနေတယ်အရေးလို့ထက်ချက်မကွာလိုက်နေတဲ့အတွက်ဘယ်သူကအရင်ပြီးမဲ့ဆိုတာကိုမသိနိုင်ဘူးဒါကြောင့်မို့အာတနကံအာစနကံဆိုတဲ့ကံမျိုးထပ်ထွက်လာတယ်ဘယ်သူရင်ပြီးမှလဲဆိုရင်အနည်းဆုံးပြီးမှာပေါ့အနည်းဆုံးပြီးမဲ့ဆိုကြတဲ့ကအာတတိထားပြီးတော့သူကတတိထားဆိုတော့ကိုယ့်ရဲ့ပန်းဝန်းကျင်ကကံကိုပြောင်းလဲစေနိုင်စွမ်းရှိတယ်ပန်းဝန်းကျင်လိုက်ကံပြောင်းတယ်ပါကြောက်လေအသိနဲ့တာလည်းပါတာပေါ့ကိုယ့်ရဲ့တွေးကြုံမှာမရှိဘူးဆိုရင်ကံကပြောင်းတတ်တယ်ကံမပြောင်းအောင်ကံကောင်းအောင်လုပ်ထားရတယ်အာစိတ်နဲ့ကံအဲ့အာစိတ်နဲ့ကံကြောင့်ကံမပြောင်းတဲ့လူသား၂ယောက်ကြောင့်ပြောပြမယ်တယောက်ကဓမ္မိကဥပါဒက
နောက်တစ်ယောက်ကစိတ်တပဲကျွယ်ဓမ္မိကဥပဒေကံဆိုတာကဘုရားလက်ထက်မှာတအားကိုထင်ရှားတဲ့ပတိတယောက်ပဲအခုကစကားနဲ့ဆိုရင်ဘာသာရေးကျင်းလိမ့်စားတယ်ပေါ့ဗျာဘာသာစကားခဏမေးတာအခေဘာသာစကားပြောဘုရားတရားတန်ကတအားလုပ်တယ်အဲ့ဒီတန်အဲ့ဒီစိတ်နဲ့အဲ့ဒီအလုပ်ကိုလုပ်တယ်အဲ့ဒါဘာကံခေါ်အာစေနကံလုံးတဲ့နေရာမှာသိနေဖို့တော့အခုဥစ္စာတော့နောက်ထပ်ဘောတစ်ခုပြန်ဖန်တီးရတော့မှာဒါဆိုဥပါဒံကဘဝကိုဖန်တီးပေးတဲ့နေရာမှာအဲ့ဒီဘဝသိကောင်းနေဖို့တော့ဆိုတယ်ဘဝမတုံ့ပြန်ပြောတာကဘဝကုန်တော့ဒါကတော့ကိစ္စမရှိဘူးလေဘဝမတုံ့ပြန်တော့ကောင်းမှုတော့လို့တယ်ဗျဆွဲပြီးဆွဲရာရှောင်မဆွဲပြီးစီနေဥပါဒံကဆွဲပြီးဆွဲရာဆွဲမှာပဲဘာမှမတတ်နိုင်ဘူးဒါပေမဲ့အဲ့ဒီဥပါဒံဒီကောင်းတာကိုလောက်တာများရင်အဖြစ်မဲ့ဆွဲတယ်ဗျသူလည်းပဲဒါနဆွဲတယ်လို့ရှိတယ်သီလဆွဲတယ်လို့ရှိတယ်ဘာဝနာဆွဲတယ်လို့ရှိတယ်သူတို့ဘာဆွဲဆွဲကိစ္စမရှိဘူးအခုသင်တဲ့လူတွေဆွဲဖို့ဆွင့်ကြီးဦးစင်တို့ပြောပေးမယ်အခုဓမ္မိကဥပဒကသူဒါနလုပ်တဲ့နေရာမှာယဉ်တိကြတယ်လို့ဖရာတရားသံဃာယနာသုံးပါးဟာသူရဲ့လက်ဆွဲပဲအသက်သေးတဲ့အချိန်လောက်သွားတာစီဝါမလို့လားစီဝါလောက်တာပေါ့စီဝါလောက်တာခဏတာစီဝါကံတာနဲ့အတိကံတာကိုပေါ်မယောမိစေနဲ့အခါကျစိဝတ်လုပ်တဲ့နေရာမှာလောက်တဲ့နဲ့ရှိကောင်းရှိမှာပေါ့ဒါပေမဲ့မတရားတော့မလုပ်ပါဘူးအဲ့ဘာသာရေးနဲ့ပတ်သက်ပြီးအတိများတဲ့ကိုယ်ကိုပေါ့အဲ့နဲ့သူသိခါနေတတိပဏနာတော့နာတာနာတော့ဟိုဟိုဆိုလက်ကပြလက်ကပြတော့ဘုန်းကြီးကထင်တာကငါတို့ရခိုင်းတယ်ပေါ့အဲ့နဲ့ပြန်သွားတယ်အဲ့နဲ့တော့ပြီးပြီဘုဒ္ဓံကြာဘုဒ္ဓံကြာတော့တတိယကြီးပေါ့။ဘာကြောင့်ဘုဒ္ဓံလာလဲဆိုတော့အဖေကဒီလိုဒီလိုဖြစ်လို့မဟုတ်ဘူး။နတ်ပြည်ကနတ်ပြည်6ထပ်ဖြစ်ရမလား။အဲ6ထပ်ကနတ်တွေကသူစီလာပါငါစီလာပါခေါ်နေလို့လေ။အခုကငရဲ့ပြည်10ထပ်ကဟာသူစီလာပါငါစီလာပါ။ခွေလေကြီးနဲ့ဟွာလာပြောတာပါ။ तू ကအဲ့လိုလာခေါ်တော့မြင်မှမမြင်နိုင်ရုပ်လား။အခုလိုမျိုးဟောပေါ့အသည့်မသေးချာခဲ့ရင်တန်တရားပြုတ်ပါပဲဟာဘာလျှောက်ပြောတော့ကြောင်ကရင်နဲ့အာစိတ်နဲ့ကံကအာကောင်းတဲ့အတွက်ပါလေအာသနဲ့ကံကိုလွှမ်းမိုးသွားနိုင်တဲ့အတွက်ဥပါဒကဘဝကိုဖန်တီးနေမှာအကောင်းဆုံးဖြစ်စေတယ်အခုဘာဖြစ်ဘူးတချို့ထင်တာဟာအဖေကမဟုတ်ဘူးတကယ်အဲ့ဆိုတော့ယူခဲ့တယ်လေသူတိတာယူရင်းသွားတာအဲ့ဒါကတရားပြီးတော့စိတ်တကြွယ်သူကမသိခင်ကလေးကအနာခံဖြစ်နေတာအဲ့နဲ့သူသိခါနေကြတော့ဟိုကလာပေါ်ဒီကလာပေါ်ပဲအဲ့နဲ့ဒါလည်းမမြဲပါဘူးဟိုကလည်းမမြဲပါဘူးအနာခံနေရအနာခံခေါ်လို့ရမလားကာမရာဂနုဒယကင်းနေတဲ့ပုဂ္ဂိုလ်ဒါပေမဲ့ခင်ခင်မခင်ခင်လေဗမာနိုင်ငံကိုကြက်ကြက်မကြက်ကြက်ဗမာနိုင်ငံတော့ဥပမာခေါ်ပါပဲဥပမာနေပါလားပဲနေလိမ့်မလို့ပမာဏကဝဲနေလို့လားဆိုတော့ဝဲတော့မဟုတ်ဘူးအဲ့ဒီမှာနေခြင်းစိတ်ကိုမရှိတော့တာမရှိရင်မျိုးပေါ့ဒါပေမဲ့ခေါ်လာပဲလေဒါလည်းမမြဲပါဘူးဟိုကလည်းမမြဲပါဘူးလို့လုပ်နေတာဟာအဖေကတော့ယူပြီအဲ့မှာပြန်ပြောရမှာမဟုတ်ဘူးနတ်ပြည်မှာရှိတဲ့နတ်စည်းစိမ်ကမြဲမှုမရှိဘူးလို့ပြောတာအခုလူတွေကနတ်ပြည်မှာရှိတဲ့နတ်စည်းစိမ်ကိုလိုချင်တာအဲ့ဒါနဲ့တဏှာဥပါရံပဲလူချင်းလူချင်းတည်းကတွားရမှာဘာဖြစ်လို့လဲဒီထက်ပိုပြီးလူချင်းနဲ့စိတ်မရှိလို့ဥစ္စာအကုသို့လူချင်းဘူးလားလူချင်းပါဘူးတော်လာပဲမလူချင်းပါဘူးလူချင်းတာပဲရှိတာပါဘာကြောင့်လဲဆိုအကုသို့စိတ်အပြည့်ရှိနေအဲ့အကုသို့အပြည့်လုံးမှာပါပဲဘယ်တော့ပဲလည်နေလူချင်းလူချင်းတော့လောက်တော့လူချင်းတာလည်းလားလောက်တာပဲမှန်လားပါကြောင့်လေပြည်နေလို့အဲ့ဟာကိုယ်နဲ့ရင်ပြည်ရဲ့ကာမဂုဏ်တော့လောက်တာမဟုတ်ပါဘူးမဲကောကိုယ်နဲ့မဆိုင်တယ်လို့ပဲဒါကြောင့်မအိုဘာမှဘာမှနိုင်ရမလဲဘာမှဆိုင်ဘူးဘာဖြစ်လို့လဲနေခြင်းစိတ်ကိုမရှိတာအဲ့စိတ်မရှိရင်အဲ့ဒီနေရာနေလို့မရဘူးမလာတော့လာတာပေါ့ပြမိုက်တယ်လူပြင်မလာတာလာတာပေါ့လာတာနဲ့နေတာနဲ့တခြားစီဒါမှခက်လာတာကိုယ်မှအဲ့ဒီစိတ်မျိုးမရှိတဲ့အတွက်အပေါ်ကြော်ပြီးတက်ခွင့်မရဘူးအဲ့ဥပါဒံကိုအတုံးချတဲ့ဤတဏှာကိုအတုံးချတဲ့ဤနောက်ဆုံးစလို့ကုသိုလ်လုပ်တဲ့နေရာကိုဘယ်လိုလုပ်မလဲဥစဉ်ပြောဖို့ပါလေ
သင်္ခါရကိုပြုပြင်တဲ့နေလို့ပြုပြင်မှာသင်္ခါရဆိုကံပဲမှလားအခုလည်းဘဝလည်းကံပဲလေဘယ်လိုပြောခဲ့တာလဲဘယ်လိုလဲပဝန်ကျင်ရဲ့နှောင်းမှုကိုမခံရအောင်ပဝန်ကျင်ကိုကိုကနှောင်းမှုနေရဘာပြောရလဲအဝိဇ္ဇာကိုဘဝနှောင်းမှုကဝိဇ္ဇာဖြစ်တာအဝိဇ္ဇာနှောင်းမှုတဲ့နေမှာကြည်လိုက်အကုသို့စနပါပါမှာပါမာကုသို့ရှိပါပါမှာပါမေကုကုသို့ကိုပါအဲ့ဒါအဝိဇ္ဇာနှုံးမှုခံတာအဲ့ဆိုရင်ဘာဖြစ်လဲဘဝရှိတယ်ဒါဆိုမစင်တော့ကုသို့လုပ်တဲ့နေရာမှာဘဝကိုတန်ပဲတဲ့စိတ်မရှိဘူးဆိုအဝိဇ္ဇာနှုံးမှုလို့ရတာမရဘူးမှန်တယ်ပြောလို့ကုသို့လုပ်တဲ့အတွက်သင်္ခါရတော့ပြောလို့မရဘူးလားသင်္ခါရတော့သင်္ခါရဘောဖျာယန်းတာများသင်္ခါရမလုပ်ဘူးလားလုပ်ပါတယ်လုပ်တာဘောအဝိဇ္ဇာကလုပ်တာလားဟုတ်ပါဘူးအဲ့ဒါသူရဲ့ကံပါဟောကိုယ်ရည်ရာတော့ခေါ်တာအဲလောက်တိုင်းမဟုတ်ဘူးဒါကြောင့်မို့နောက်ထပ်ကံကိုဉာဏ်နဲ့ပြန်ထပ်ပြီးရပါဝိပဿနာဉာဏ်ဝိပဿနာဉာဏ်ကလောကဓမ္မရှိလို့မရဘူးဒါပေမဲ့လောကဓမ္မနေတာတော့မှန်တယ်လေထောင်ထဲမှာနေတာမှန်တယ်ထောင်ကနေတော့ဖောက်ထွက်ဖို့ကြိုးစားနေတယ်ပြောထောင်ကတော့မှာပဲဒါပေမဲ့ထောင်ထဲမှာနေတာငါတော့လွတ်တော့မှမဟုတ်ပါဘူးငါတော့လွတ်တော့မှမဟုတ်ပါဘူးလောမလားလောပါအဲ့ဒါကိုသံတရားလဲလို့ခေါ်တာထောင်ထဲမှာလဲတာနဲ့အတူပဲ32ပုံစံထောင်တော့ကြည့်တာကဘာမှမရှိဘူးပြည်စံတိုက်တဲ့နေရာလွတ်ချင်တဲ့စိတ်မရှိရင်လွတ်ကိုမလွတ်ဘူးပဝန်ကျင်ရဲ့မှတ်မှုကိုခံရတယ်ဒါကြောင့်ဒါနာလို့သီလလို့ဘာဖြစ်ဖြစ်ဥပါဒံဥပါဒံကတဏှာနဲ့ဒိဋ္ဌိကိုပြောတာမှန်ပါတယ်တဏှာနဲ့ဒိဋ္ဌိကဘာကြောင့်ပေါ်လဲအဝိဇ္ဇာကြောင့်ပေါ်တာဥစဉ်လို့ဒါနာလို့တဲ့နေရာမှာဖြစ်ပျက်ကိုမြင်ပြီးလုံးတဲ့ပုံကိုယ်ကဆွမ်းနှမ်းစရာရှိမရှိရှိပါဘူးဆွမ်းနှမ်းစရာမရှိရင်တဏှာလို့ပြောလို့ရမလားမရပါဘူးတဏှာမရှိရင်အဝိဇ္ဇာရှိမရှိရှိပါဘူးအဲ့ဒီကုသိုလ်ပါကုသိုလ်ပေါ့ဝိပဿနာကုသိုလ်မရသိလို့ဝိပဿနာပြောတာရပြီးရင်မဲ့သိပြီလားမရသိလို့သူ့သိတဲ့နာမည်ပေးရဝိပဿနာဒါကြောင့်ဉာဏ်မှသူကအစစ်တွေတော့လာပါလေနာမရူပပစ္စယဝိညာဏပစ္စယပါလေအနန်ယောပါပိနာအဲ့မှာငါဆိုပါလားအဲ့မှာကြည့်လိုက်သင်္ခါရဆိုတဲ့အကြောင်းတရားကြောင့်ဝိညာဉ်ဆိုတဲ့အကျိုးဖြစ်ဝိညာဉ်ဆိုတဲ့အကြောင်းတရားကြောင့်နာယောဆိုတဲ့အကျိုးတရားဖြစ်ဘယ်မှာလဲသဘောနာနဲ့ယောက်တာရှိပါလားဆိုတာနာမရူပပြိစေတာညင်သင်္ခါရဆိုတဲ့အကြောင်းတရားကြောင့်ဝိညာဉ်ဆိုတဲ့အကျိုးဖြစ်ခြင်းဟာအကြောင်းကြောင့်အကျိုးဖြစ်တာပစ္စယပြေကညင်အဲ့ဒီဉာဏ်နှစ်ပါးသည်ဝိပဿနာဉာဏ်ရဲ့ရှိပြီတွေ့ပြီလားဒါဆိုသူ့လိုဒါနာလုပ်တဲ့နေရာမှာဝိပဿနာဉာဏ်ပါတဲ့အတွက်သင်္ခါရတော့ဟုတ်တယ်တဏှာဥပါဒံတော့နှံ့မှုကောင်းနှံ့မှုလေးပဲဒါပေမဲ့ဘဝစီမလောက်လားမလောက်ပါဘူးအပယ်မကြောက်အောင်ထိနေစွမ်းရှိတာဒါကြောင့်မို့ဒီနေ့ပြောခဲ့တယ်တရဏကံမဉာဏ်မတည်တသိင်ချင်းတဲ့ကပါတဲ့အပယ်လုံးဝမကြောက်ဘူးတဲ့အဲ့ဒီဉာဏ်တခုကိုထိနေခြင်းကစပြီးတော့ဘယ်သူလက်ထက်မှာဉာဏ်နာပြည့်လဲဆိုတော့ဂေါတမဘုရားရှင်လက်ထက်မှာဉာဏ်နာပြည့်တယ်တသိင်ချင်းနဲ့ကပါတသိင်းအခုဂေါတမပြီးတော့ဘယ်သူတွင်တသိင်ချင်းကြာနေတာဒါဆိုဦးစင်တို့ဘဝကိုထိလို့မရဘူးလားရတာဘာနဲ့ထိဝိပဿနာဉာဏ်နဲ့ထိအဲ့ဆိုအဝိဇ္ဇာရှိမရှိအဝိဇ္ဇာမရှိရင်သင်္ခါရလို့ပြောလို့ကိုမရဘူး။ဒါကြောင့်မို့သူဉာဏ်ကိုဝိပဿနာဉာဏ်။ဒါကြောင့်မို့မာဟုတ္တဉာဏ်တံပြုတ်လေးပါ။အဲ့ဒါမာဟုတ္တရှင်းပါတော့မပါဘူးလား။ပါပါတယ်။ဆောစေရှင်းပါရှိတဲ့တမဒီလေးပါးပါရတဲ့နဲ့ဒီတော့ဒါနလုပ်တဲ့နေမှာဘာဖြစ်လို့ဒီဒါနကံကဘဝကိုပေးရတာလဲ။ဘာဖြစ်လို့ဒုက္ခဖန်တီးပေးရလဲ။အတိကမမှန်လို့အတိမှန်ခြင်းဟာဘာကြောင့်ဝိဇ္ဇာကြောင့်အတိလွယ်ခြင်းဟာအဝိဇ္ဇာဒါလေးပဲဒါဆိုကိုဒါနာလုပ်တဲ့နေရာမှာဘယ်လိုလုပ်မလဲဝိပဿနာဉာဏ်ဆိုပြောမှလွယ်တယ်ဘယ်လိုလဲအခုကြည့်လိုက်ဘဝကိုသူဖန်တီးပေးမယ်အဲဝိပဿနာဉာဏ်ကိုသိအောင်အခုဥပါဒနာပစ္စယဘဝဘဝမှာနှစ်မျိုးကံမဘဝဘဝကိုဖြစ်စေတဲ့ကံပြီးတော့ဥပပတ္တိဘဝကံကဖြစ်စေတဲ့ခန္ဓာအဲ့နှစ်ခုဒါမဲ့ဥပါဒနာပစ္စယဘဝမှာကြာတော့ဘဝကိုဖြစ်စေတဲ့ကံအဲ့ဒါကြောင့်ဘဝပစ္စယသာတိမမဥပပတ္တိဘဝရပြီလား
ရှားမယ်နော်ဒါဆိုဥပပတိဘုရားဘယ်လိုပဲရရဦးဇင်းတို့နဲ့မဆိုင်ဘူးအတိနဲ့ပဲဆိုင်တာလောက်တာဦးဇင်းတို့ခန္ဓာနဲ့လောက်တာမဟုတ်သင်္ခါရဆိုတဲ့အရာကဘာပြောတာခန္ဓာတော့ခန္ဓာပေါ့လေနာခန္ဓာပြောတယ်ရုပ်ခန္ဓာကိုပြောတာမဟုတ်ဘူးဒါကြောင့်ခန္ဓာငါးပါးအသုံးချတဲ့နေရာမှာအတိနဲ့အသုံးချတဲ့အတွက်အဲ့ဒီဝေဒနာခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဆိုတဲ့နာခန္ဓာပြီးအကောင်ဆုံးဖြစ်သွားနိုင်တယ်ရမနော်အဲ့ဆိုဦးဇင်းတို့လုံးကြီးရတော့တိရောက်ပေါ့ဖြတ်ပြီးကိုဖြတ်ပြီးပြောပြလိုက်တာပြီးတော့ဒီရတရားကိုသင်ရတဲ့အတွက်ရရှိလာမယ့်အကျိုးတရားဖြန့်ဆင်းရှင်ဝါဒကိုပယ်ဖြတ်တဲ့နည်းတစ်ခုပဲအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဉ်ဘာပြလဲဆိုတော့အကြောင်းအကျိုးမကင်းပေါ့အဝိဇ္ဇာဆိုတဲ့မကောင်းတဲ့ပတ်ဝန်းကျင်ရဲ့မှမို့ကိုခံတော့သင်္ခါရဆိုတဲ့ပိုင်လက်အလုတ်ကိုလုံးပြီးအလုတ်ဆိုတဲ့နေရာမှာစိတ်ကိုပြောတာကာယသင်္ခါရမပါဘူးလားမပါပါဘူးဝေစိသင်္ခါရစိတ်ဓာတ်သင်္ခါရဒါဆိုရင်အဝိဇ္ဇာဆိုတဲ့အကြောင်းကြောင့်အလုဆိုတဲ့သင်္ခါရပေါ်တယ်ဟုတ်တယ်မလားသင်္ခါရပေါ်လို့ဘာလဲလဲဝေရင်ပေါ်တာဘာမှပြောလို့မရဘူးအကြောင်းကြောင့်အကျိုးဖြစ်နေတာဖြစ်တော့ကြည့်လိုက်အကြောင်းကင်းတယ်လို့ယူတဲ့ဝါဒရှိမရှိရှိပါအကြောင်းကင်းတယ်လို့ယူတဲ့ဝါဒရှိမရှိရှိပါရှိရဲ့အမလေးခါဝါဒဘုရားသခင်ဖန်ဆင်းပေးတာလားအကြောင်းကင်းမကင်းသူဖန်ဆင်းပြတာသူ့ကိုဘယ်သူဖန်ဆင်းတကယ်ဆိုသူဖန်ဆင်းနေတာပေါ့သူဘယ်ပေါ်လာတာဥစ္စာမေးဘူးဖြစ်ပါလေဘုရားသခင်ဘယ်လိုဒီနေ့ပေါ်လာတာနောက်ဆက်ဥစ္စာဘုရားသခင်ဖြစ်ခွင့်မရှိတော့ဘူးလားမဟုတ်သူပြောတဲ့ပုံစံသူပြောတဲ့ပုံစံကိုပြောတာပါဘာလို့လဲဘယ်သူမှ chance မရှိဘူးငါပဲရှိတယ်ဆိုတော့အတားရှိနေဘူးလားဒါကဘယ်လိုမှမရှိဘူးအကြောင်းကြောင့်ကြောက်ဖြစ်တဲ့အတွက်လူတိုင်းသိဘုရားဖြစ်ခွင့်ရှိတယ်။မိမတော်မှာဘုရားဖြစ်ခွင့်ရှိတယ်။ဒီဘဝမှာတော့မဟုတ်ဘူး။ဥစ္စာတို့ကြည့်လိုက်တယ်။ကြည့်တာပဋ္ဌာန်းလေးကြရင်ကံမပစ္စယောကြရင်ဥစ္စာတို့အကုန်လုံးချပြတယ်။တွေ့လိုက်တယ်။ဒါမိမဘဝနဲ့တော့မဟုတ်သေးဘူး။ဒါမှလည်းခွင့်ရအားလုံးကိုပေးတာ။ဘာကြောင့်လဲ။အကြောင်းနဲ့အကျိုးဆက်ဆက်နေတာမို့လို့အားလုံးသိကင်းလို့မရပါဘူး။ဒါပေမဲ့တခြားဝါဒကတော့ transcription ဝါဒ။ဒါကြောင့်ဒီလိုမှပြောတာ belief စကလုံးတစ်ခုပဲပြောတာ believe me ဒါပဲ practice လို့ပြောတာမပြောဘူးကိုယ်ရုံပြောတယ်ငါ့ရုံပြောတယ်သူ့ရုံပါပြီဥစ္စာဘာရမှာဘာမှမရဘူးပြီးတော့ဝိညာဏပစ္စယနာမရူပဝိညာဉ်ဆိုတဲ့အကြောင်းတရားကြောင့်ပါလဲနာမ်နဲ့ရုပ်ကြောင့်ဘာမှလဲငါလူရဲ့အရင်သိချင်ရမှာလားလူရဲ့စတဲ့အားလေတွေ့ပြီလားဘယ်အစဘယ်ကြံဝိညာဏပစ္စယဝိညာဉ်ကစပြီဝိညာဉ်ကဘယ်လားသင်္ခါရဆိုတဲ့အကြောင်းတရားမရှိဘဲနဲ့ဝိညာဉ်ဖြစ်စရာအကြောင်းအဲ့ဒီမှာလူသိချင်တာလူကြောင်းမသိချင်တာလေဒီမှာ30လုံးလုံးချပြတာပိုပြီးသိရတယ်အဲ့ဒါဒါဝင်ရဲ့ theory ကိုဖက်လိုက်တာပဲဘယ်မှာလဲမြောက်ပါလားလာဘယ်လားဦးစင်စင်သားလေတော့ဆိုကဘာမှရှိတဲ့မြောက်ရဘာဖြစ်လို့မဖြစ်တာမြောက်ရများရှိနေမှာလားတကယ်သူတို့လည်းဖြစ်နေတာပေါ့မတရားဘူးလေဥစ္စာလိုပဲဖြစ်နေရတာဒါက right လေသူတို့ရဲ့ right ကိုပြောမှာမဟုတ်ဘာဖြစ်နေတာမြောက် right ငါတို့ကပြောလာဘာ right လဲဒါမတရားဘူးလေဟုတ်တဘာဝရစင်္ကားကိုပြောတာဒါကြောင့် blank faith လို့ပါနဲ့ဖတ်ဖို့ရောစကားတစ်ခုနဲ့လည်းစာလို့ပြောမယ်ပြောင်းလဲစရာကြောင်းမရှိဘူးဗျာမကျင့်ဘူးသိတဲ့၍အဲ့ဒီအကျင့်သည်မမှန်သိတဲ့၍ဘယ်တော့မှယုံကြည်ဖို့မကြိုးစားပါနဲ့လွတ်တယ်ဒါမျိုးဘုရားဟောခဲ့ဘူးလားမလားဘုရားတော်ဦးစင်အရင်သဘောကြတယ်မီရောမမီလိုက်ပါဘူးသူ့ရဲ့တရားသူ့ရဲ့တွေးခေါ်အရာအားလုံးကဘယ်လိုနည်းနဲ့မှမထွက်သွားရဲဆိုတာမရှိဘူးကေဝလပရိပုံနာလေဘုရားရဲ့တရားပြည့်စုံတယ်ဒါပေမဲ့တရားပြောတဲ့ဇာတ်ကနေတော့ပါမလို့နဲ့ဘာကြောင့်လဲဆိုတော့ဝတ္ထုနှစ်ခုရှိခဲ့ဘူးလေအချိန်ရတယ်ဝဇိရာထေရီဆိုတဲ့တယောက်ရှိဘူးတယ်ဝဇိရာဆိုတာဝဇိရာဆိုစိတ်ပြောတာသူကယန္တရယန္တာယန္တာဖြစ်နေတာယန္တာဖြစ်နေမှန်းမသိဘူးဘယ်သိမလဲအဲ့ဒါဘရဟံနဲ့ပတ်သက်ပြီးတော့မေးတယ်မေးကုန်ဘူးပြီးတော့ဘုရားလက်ထက်ကတာတိဆိုတဲ့
ရန်တဘာရှိခဲ့ဘူးတဲ့အဲ့ဒါလည်းပဲဒီလိုမျိုးတွေးတာအဲ့တော့စာသင်တိုင်းအမှန်ကိုတွေးနေတာမဟုတ်ပါဘူးဝီတက်ဆိုတဲ့စေတသိက်တစ်လုံးပါသူစိတ်ကိုပိုင်ဆိုးပိုင်နေလောက်ပဲရှိတဲ့နေရာမှာ50နဲ့အမျိုးပဲရှိတယ်အဲ့ဒီ55မျိုးမှာ7ခုကိုထွက်ပစ်လိုက်7ခုကလောကုထရာ3ခုကဇန်အဲ့ဒီနေရာနဲ့ပတ်သက်ပြီးဦးဇင်းအိတ်ဝီတက်ကဘလုံးလေးနဲ့မှကတ်နိုင်စမ်းဦးဇင်းတို့မှာမရှိဘူးမရှိတော့ဘာဖြစ်လဲရှိတဲ့နေရာတော့ကတ်တယ်အာဟုတို့ဆန်နေပေါ့မှာကတ်တယ်အဲ့ဆိုအတွေ့ကမှန်ဖို့တဲ့မှန်ပါဘူးအဲ့တော့ကြီးကိုအခြေခံမှုမရှိသေးသေးဘူးအဲ့ဒီအသည့်ကလွယ်တယ်ဗျာဒါမှအသည့်မှန်ပြီးမကျင်းပြင်းလဲလွယ်တယ်ဒါဆိုရင်အကြောင်းကင်မကင်းဆိုတော့မကင်းနိုင်ပါဘူးအကြောင်းကျိုးမကင်းဆုံးပါဘူးအကြောင်းတည်းပြည့်စုံပါလေပစ္စယပရိဂဟညံနည်းနည်းရုပ်ဝတ်ရှိတယ်ဆိုတော့အမှန်ပါပါပရိစ္ဆေတညံတွေ့ပြီလားဒါဆိုပရိစ္ဆေတမတ်ကိုသင်ယံခြင်းရဲ့အကျိုးတရားဘာကိုသိစေတာလဲဝိပဿနာကိုသိစေတာအမှဒီနေ့တော့မရဘူးနော်လေ့ကျင့်မှာအခုသင်ပေးလိုက်တာအဲ့သင်ပေးတဲ့စာသင်ခန်းတွေကစာတခုကိုလက်တွေ့ရှင်သန်တဲ့ဘဝမှာမချသေးသေးပဲဘတော်မှာအတိတ်ကိုတိုးစေအောင်မရှိဘူးသူစံတော့ပြရတယ်ကက်ထိုကက်ထိုအင်းမျိုးမတိုးဘူးရဲ့မှတ်တယ်တက်ပြီးထိုးရတဲ့စာပါမလားသင်နေစက်တရတာဘမကြီးဘယ်သင်နေပြီအကုန်တက်အာမိလိုက်ရင်9နဲ့6နဲ့9နဲ့8နဲ့မတက်ဘူးတဲ့သင်နေမရှိဘူးမနာဘူးတဲ့တရားမရှိဘူးတက်ထိုးတက်ပြီးထိုးထားလိုက်မကျင့်ဘူးအဲ့ဒါလည်းမတိုးဘူးပြီးတော့ကြက်ထိုးစာကြက်တယ်လေအာဆရာရှိနေတော့အာရောရောကြက်အခုလိုပေါ့ပြီးတော့မှဆောင်းဝဲဖြစ်တော့အာဟုတ်မိလိုက်ဖိုင်ဘောင်းပြီးတော့ရေလောင်းမှ8မိနစ်ဒီခါလည်းလောက်လိုက်တာအခုရသလားဆိုတော့မတိုးဘူးလေမှန်ဒီလိုကြီးရောဘာမှမလုပ်ဘူးဒီလိုပေါ့လေအားလုံးကိုဆိုလိုပါဘူးဗျာဟုတ်လားမလားဒါကြောင့်တက်တိုးချက်တိုးအင်းမျိုးမတိုးပြီးမှန်းဆိုတဲ့အတိုင်းဥစ္စာလို့သင်ထားတဲ့စာပေသည်နာမရူပပြိစေတာဉာဏ်နဲ့ပစ္စယပြိကဉာဏ်ကိုပေါ်စေဖို့အဲ့ဒါသည်ဝိပဿနာရဲ့အစအဲ့မှာဖျားမဖြစ်တဲ့စကားခုနကဝဇိတာခေတ္တကြောင့်ပြောမလို့ဖျားမဖြစ်တဲ့စကားလေးမျိုးရှိရဲ့ကြည့်လိုက်တရောသေးပြီနော်ဖြစ်တယ်လားတဲ့သရဝသေပြီမဖြစ်တော့ဘူးလားတဲ့သရဝသေပြီအချို့ဖြစ်တယ်အချို့မဖြစ်ဘူးလားတဲ့သရဝတွေသေပြီလုံးဝမဖြစ်တာလားလုံးဝမဖြစ်တာလည်းမဟုတ်ဘူးလားမိဘုံကိုပြောတာအဲ့ဒီမိဘုံနဲ့ပတ်သက်ပြီးဘုရားကတော့မှမဖြစ်ဘူးအဲ့ဒီမိဘုံကိုမဖြစ်တာဘုရားကလည်းမဟုတ်ဘူးဝဇိရာထေရီဆိုတာမာနကသွားနှောက်ရှက်အန်တော်ဝန်တော်ဆိုတာဥစဉ်တို့ဒီလိုအကြောင်းနဲ့မနှံ့မကန့်မှရှိတယ်အန္တဝနာဆိုအဲ့ဒီတော်ရတဲ့ဝင်သွားရင်လူဆိုးတွေပဲအရင်ကောင်းဒါကြောင့်ဆိုအမိုက်အကန်းတွေဟုတ်ဆိုအရင်ကိုတော့ထူထပ်ပုံရပါတယ်အဲ့ဒီနေရာမှာသူတော်ကောင်းကြီးတွေနေလို့သိကောင်းတယ်အဲ့မှာနေတန့်ရဆိုရှိတယ်ဒါဆိုအရင်သားတွေကပင်မနာဟုတ်တယ်သူတို့လည်းခန္ဓာထမ်းတာလေခန္ဓာထမ်းတာတော့ပင်မနာလေအခုလည်းဒီလိုမပင်မနာတာတော့တော့ဘာလို့ခဏလေးကြာဘဝိဇ္ဇာအဲ့ဒါအခုတော့ဘမကြီးပြန်သွားရင်အမေပဲရှိတဲ့ပုံပေါ့ကွာအဝိဇ္ဇာကြီးကြီးအဲ့လိုပြောအဲ့မှာမာနကလာတာဟိုကဖလားသမပတ်ဝင်စားနေတာစတုမကညာမင်းနာတသိကာတဘန်ဆိုစကားလေးကိုကြားထိုင်ရင်လွယ်တယ်မဲလေးပါးကနိဗ္ဗာန်ကိုအပြည့်တဲ့ဆိုကြတဲ့ကဖိုလေးပါးလဲနိဗ္ဗာန်ကိုအာရုံရမယ်ဖလားသမပတ်ဝင်စားရင်ဒီအာယုံတစ်ခုတည်းနဲ့နေခြင်းပါသူရဲ့အာယုံဒီနိဗ္ဗာန်တစ်ခုပဲဖလားသမပတ်ဝင်စားလို့ဖလားသမပတ်ဝင်စားဖို့ရှိတယ်ပရိကံဥပ္ပဇာဒီလိုတော့ဝေါဝေါတန်ဟိုဟိုဟိုဝေါတန်ဆိုတော့စင်ကြယ်သရှင်ပြီးမှဝင်စားလို့သူရဲ့စိတ်ကတရွေးတည်းရှိတယ်ဟိုတလုံးတည်းဖြစ်တာဟိုဟိုဟိုသူရဲ့အာရုံကနိဗ္ဗာန်အဲ့နဲ့နာမတော်ကိုကတ်ပြီးပြောတာမာနကသူကလက်ကြီးသေးတယ်လို့ပြောတယ်အဲ့ဘေကုန်နေလဲလှတာဟုတ်တော့လက်ကြီးမှာ
ဒါပေမဲ့နတ်တော့ပဲစိတ်ဝင်စားမလဲပုံကြီးကမဆိုးဘူးပေါ့အဲ့လိုပြီးတော့ပြောတယ်အတန်ကျေးရဲ့နာနာကပြောတာသူ့ရဲ့ရွေချက်ကအားရင်ပြောက်ဒါပေမဲ့ဦးစင်တို့သင်ကူးတဲ့ချင်းပါရဲ့အရိယာပုဂ္ဂိုလ်၄ဆင့်ရှိတဲ့ထက်မှာအောက်ဆင့်ကအပေါ်ကိုသိနိုင်မှုမရှိဘူးသောတာပန်တွေတက္ကရာကောင်မသိဘူးတက္ကရာကောင်တွေအနာဂတ်မသိအနာဂတ်တွေရဟန္တာမသိဘူးဒါဆိုရင်အနာမကပ်ပြီးပြောတာအိုးထူးစင်ဆိုတော့သောတာပန်အကြောင်းတောင်းမသိဘူးသူဘာလုပ်လဲဆိုတာမသိဘူးသူသိတာကထိုင်ရတာမသိတာဥမာကရဟန္တာဆိုတော့ကိုဆိုးတာပေါ့သူအော်ပြောတာအဲ့မကြည့်လိုက်မေဘုံလေးသူကတတော်ကိုဘယ်သူဖန်ဆင်းတာလဲဖန်ဆင်းရှင်ကရောဘယ်သူလဲစကလုံးမှန်တော့တတော်ဝါဆိုတဲ့စကလုံးပါလားတတော်ဝါကိုဘယ်သူဖန်ဆင်းတာလဲတဲ့အဲ့ဖန်ဆင်းရှင်ကရောဘယ်သူလဲပြီးတော့တတော်ဝါပေပြီးမလေးလာပြီဟုတ်လားမနအဲ့ဒီမိကုန်းနဲ့ပတ်သက်ပြီးတော့သူကကောက်မေးတာဘာကြောက်လဲဆိုတော့အတန်ကြယ်ကြီးတယ်ပြောတယ်တမန်တိပြဟိုကဖလားတမန်ဘက်နိဗ္ဗာန်ကိုအောင်ပြုနေတဲ့အတွက်ဘာမှမကြည့်လိုက်ဘူး။ဘလာတော့ဘာထားတဲ့ချိန်မှာအဲ့အံပြန်ကြားတယ်။အဲ့လည်းမနက်ကိုပြန်ပြောတာ။မင်းပြောတဲ့သရဝါဆိုတာမင်းကိုယ်တိုင်ရောသိတာ။သရဝါဆိုတာပြောတာ။လူပြောပြောနေလူဆိုတာပြောတာ။လူဆိုတာဘာပြောတာ။အခုဘာသင်ထားလဲ။ပတိစာသမုပ္ပါဒ်။ဇာမပြောနဲ့အဲ့ကဲအမလေးတော့ပြောအောင်။အခုသူမေးတယ်လေမေးလို့သူပြန်မေးတယ်မေးတဲ့အောင်လည်းလောက်တာမေးခွန်းတန်းဖြည့်စရာမလိုဘူးဗျမေးခွန်းကိုပြန်မေးသင့်ရင်ပြန်မေးလူတွေကမေးပြီဆိုတာနဲ့ဖြည့်ဝဲစေကုန်တယ်ယူသွားနိုင်တယ်မေးခွန်းတန်းဖြည့်စရာမလိုဘူးမေးတယ်မေးခွန်းပြန်မေးသင့်ရင်မေးပြလိုက်မင်းပြောတဲ့သရဝါဆိုတာဘာပြောတာမနက်ပြန်မေးတော့သူပြောမယ်အခုလူဆိုတာဘာပြောတာကံပြောစစ်ချက်တော့အဲ့ဒါဖြည့်တော့မယ်ဒါသိနေလို့ရမ်းမယ်တကယ်သာပေါက်မေးမယ်ဆိုသူပြောမယ်အဲ့ခန္ဓာငါးပါးပြောတယ်လို့ပြောငါလို့မထင်ဘူးလားထင်ပါတယ်အခုသိနေလို့လားလူဆိုပါပြောတာလူဆိုခန္ဓာငါးပါးအဲ့ဆိုခန္ဓာငါးပါးတိုင်ပြောမှာလူဆိုပါပြောတာပြောလေနည်းနည်းပေါ်ပါလေပြောဆိုတာနဲ့ဝေရှင်ပေါ်စိတ်ကူးနေလူဆိုပါပြောတာလူရဦးရဦးနာမယ်အော်ကျောင်းဆိုးခိုင်းလို့ပြောနေတယ်သူတော့မပြောဘူးဦးစင်တို့လူတွေသတ်မှတ်ထားမှာလားဘာကြောင့်လူတွေသတ်မှတ်တာလဲအသိဉာဏ်ရှိလို့သင်တဲ့စကားနဲ့တော့မပြောနဲ့ကိုသီးလုံးတက်တိုင်းပြန်ပြောမဲအခုကပြေသာတော့သင်တာနန်ရောသာရဏဖတ်တာအားလူလည်းလာကြမရဘူးအရင်ကသီးတက်ပြန်ပြောကြည့်လူတို့ဘာလို့ခေါ်ပကုံးတဲ့ပဲမှာဘောင်းပါလို့အချိုးရောမပါဘူး။ညာရောပါလို့ဒါဆိုသူတောင်းလဲဆိုမှန်တယ်။သူကညာဖြစ်တယ်မှန်တယ်။ပြန်စဉ်းစားလို့ပြောလား။ပမာလေးလူပရိသတ်ကပြန်ကြည့်လိုက်လူဆိုတဲ့စကလုံးပါလား။သဘောဆိုတဲ့စကလုံးပါလား။အဲ့ဒီကလေးအဲ့မိကောင်မှန်မှန်မှန်။မိကောင်မှနေတာကိုဖြစ်မှန်စရာကြောင်းမရှိဘူးမမှန်တဲ့အဖြစ်ကပေးစရာလည်းမလိုဘူးဒါကြောင့်မို့သူကဖြစ်စရာကိုမလိုတာဘာကြောင့်လဲဆိုတော့တရားကိုမရှိလို့တရားကိုဖန်ဆင်းတဲ့ဖန်ဆင်းခြင်းဆိုတာမရှိဘူးတရားသိတယ်ဆိုတာလည်းမရှိဘူးတရားဖြစ်တဲ့ဆိုတာလည်းမရှိဘူးဘာကြောင့်လဲတရားကိုမရှိပါဘဲရှိသင်္ခါရဝိညာဉ်နာယောအာရဏဖတ်တာဝိရဏအဲ့ဒါကြည့်လိုက်ဦးဇင်းတို့အခုအဲ့ပြောသွားတဲ့စကားလည်းကြည့်လိုက်သင်္ခါရကအတိတ်ကကာမကုသိုလ်ဆိုတဲ့သင်္ခါရကိုလုပ်တဲ့အတွက်ဝိညာဉ်ကာမပိဿနေဝိညာဉ်ရတယ်။နံရုပ်ခုဓာရရုပ်ကြီးနံကအခုပြောဖို့အတွက်ကြိုးစားနေတဲ့နံပါမလားဟုတ်လား။အဲ့မှာသာလရဏဆိုတဲ့အတိုင်းသက္ခုသောတာကာမစေဝါကာရယပေါ့လားသာလရဏပြီးတော့အခုမျက်စိကမြင်နားကကြားအဲ့ဒါထပ်ပါအဲ့မှာကောင်းတယ်ဆိုရဲဝေဒနာမရှိဘူးလားရှိပါတယ်ကောင်းရင်ကြိုက်တယ်မကောင်းရင်တဏှာမရှိဘူးလားရှိပါအဲ့ဘမာတယ်ဘမာပရိစ္ဆာသမ္ဗတ်လက်ထွက်သွားတာအကြောင်းနဲ့အကျိုးနံနဲ့ရုပ်သာရှိတယ်အကြောင်းနဲ့အကျိုးပါလဲပေစေယပရိစ္ဆာနံနဲ့ရုပ်သာအဲ့ဝိပဿနာပေးနေတာ
ဒါပေမဲ့အကန်းမျက်လုံးခေါ်တဲ့အဝိဇ္ဇာနဲ့တွန့်ကြည့်တဲ့အချိန်မှာငါဆိုတဲ့တော်ဝါကြီးပေါ်ထွက်လာတယ်။ဒီမှန်မှတက်မှန်ပေါ်လာဟုတ်တော့မလား။ဦးဇေလုံးငယ်တော့နိုင်ရွေးပြုတ်လေးရှိတယ်။မင်းတို့ညာလူလည်းကြ။နောက်တော့မှာပါလေ။ဒီကမျက်မှန်တက်ပြီးတော့မျက်ကျွေးတယ်ဆိုတော့မျက်ကရှင်နံကျောင်းတော့ပါ6000မှာ600လေ။600တော့ပါပြည်တယ်။ဒီတန်းကြည့်ရင်စားခြင်းတွေဟာမရှိတော့နေကမျက်မှတ်တက်လိုက်တော့မရှိစိတ်ပါအခုတည်းဒီတိုင်းပဲလောကကြီးက6သွေးနေတာရဲ့ဘာရှိလဲလာမယ်လေဟုတ်လားမလားဘဝပစ္စည်းဟာစားခြင်းစားခြင်းရှိမဆက်သေးလို့ဦးစင်တို့ပိုင်ဆိုင်တဲ့ဘဝကသုံးလို့မရဘူးဒါပေမဲ့တဏဆိုတဲ့မျက်မှန်တက်ထားတယ်အဲ့မျက်မှန်ကိုဘုရားပြတာလေအဝိဇ္ဇာကတက်ပြတယ်တော့အဲ့မျက်အစုံနဲ့စားရောပြောတော့ဟုတ်တယ်မလားအမှကြည့်လိုက်လေဦးဇင်တို့ဘာဝင်နေရလဲအဲ့မှာတရဝါဆိုတာရှိမရှိရှိပါဘူးဒါပေမဲ့လူတွေခေါ်တဲ့တရဝါရဲ့အစာကိုပြောပါဆိုရင်ဘယ်လိုပြောမလဲသင်္ခါရကစတာသင်္ခါရဝိညာဉ်တကယ်တကယ်တရဝါရှိမရှိရှိပါဘူးအဲ့ဒါကြောင့်တတ္တဆိုတဲ့သမောအတ္တဆိုတဲ့ဝါဒကိုပဲ့ဖြစ်ပြီးမရှိဘူးရှိလားဘာနဲ့ပါပဲရှိနာမည်ရုပ်ပဲရှိဘာနဲ့ပါကြောင့်ဖြစ်အကြောင်းနဲ့ဘာကြောင့်ဖြစ်အဲ့တော့ဘာကောင်းစိတ်ဆန္ဒပါပဲတော့တနည်းဝိတိပဒနာဗျာအောင်မလို့ရရှိဦးမှာပေါ့ဒါနဲ့ဘုရားကသရဝဆိုတဲ့စကားနဲ့ပတ်သက်ပြီးဝိလာခဲ့ရင်တတော်မှာမဖြစ်ဘူးတဲ့။ဘာကြောင့်မဖြစ်တာလဲ။အဲ့ဒီစကားအတိုင်းသရဝသေပြီးဖြစ်သလားဆိုတော့သရဝသေပြီးဖြစ်တယ်လို့ပြောရင်သရဝကိုလက်ခံတဲ့အတွက်အတ္တကိုလက်ခံအောင်ရှောက်တယ်။အတ္တတကယ်ရှိတာလားဆိုတော့မရှိဘူး။အဝိဇ္ဇာကြောင့်သင်္ခါရဖြစ်တဲ့ဆိုတာကိုဘုရားရှင်ရဲ့ဉာဏ်နဲ့သိသိကြကြခွန်ရဲ့လုံလုံသိသိကြကြလေ့လာပြီးမှဒီစကားကိုပြောတာ။အရင်ကကလည်းမသိခဲ့ဘူးဒါကြောင့်မို့ပါမလားဘာမှလဲပုပ်ပေအနန္တုတိတုတံပေတုဘာမှပါလဲပြောမှာပေါ့ဟေတုသိစေရောအဲ့လိုဖြစ်နေအရင်ကကြားလဲမကြားဘူးတဲ့သင်ပေးတယ်လို့လည်းမရှိဘူးဒါကြောင့်ပုပ်ပေရှိတာအနန္တုတိတုတံပေတုမကြားဘူးတဲ့တရားတွေသယံဘိညာသစ္စကတော်ပါကိုတိုင်ကိုယ်ခွင့်ပြီးသိသွားတာဒါကြောင့်သူ့ဘာခေါ်သံမာသံတော်ပါဟာအဲ့ဒီတရားကိုသူ့ကလည်းလေ့လာပြီးမှပါမရှိဘူးပြောရတယ်သရဝါဆိုတာရှိဘူးဘာနဲ့ပါပဲရှိနာမည်ရုပ်ပဲရှိဘာကြောင့်ပေါ့အကြောင်းကြောင့်ပါဘူးအဲ့ဒါပဲအဲ့ဒါပဲဥစ္စာတော့မထားဘဝသရဝဆိုတာတကယ်မရှိဘူးလူဆိုတာလည်းတကယ်မရှိဘူးကံကမွေးဖွားပေးတဲ့ဆန်လူကိုမွေးဖွားပေးမယ်လို့ပြောတာမဟုတ်ဘူးကာမတုဂတိကံကြောင့်ကာမတုဂတိဘုံကိုရောက်လာတာဟုတ်လားကာမအာဟုသူကံကြောင့်ကာမအာဟုသူဘုံကိုရောက်သွားတာမဲခုကုသူကံကြောင့်မဲခုဖြစ်ရဘုံကိုရောက်သွားတာလည်းရှိတယ်အဲ့ဒီဘုံမှာရှိတဲ့သရဝတွေကိုလူတွေကအလွယ်တကူနဲ့နတ်စဉ်ဒီဝဘာကြောင့်လဲဒီဝါဆိုတာအယောင်ရှိလို့ပြောတာလူကြတော့မနှုတ်သာစိတ်တက်မြင့်တင်ပြီးနေတာမို့လို့ပြီးတော့ပေတာပေတာပေတာဆိုတာကကုသိုလ်နဲ့ကောင်းဝေးတဲ့နေရာကိုရောက်လို့ပြီးတော့တွဲဆန်လူချင်းကသုံးခုပဲရှိလို့ပါလေဒါပဲရှိလို့ပြီးတော့နေရဲဒုက္ခများစွာခံရလို့သူရဲ့ခြေလေးကိုကြည့်ပြီးမှနာမည်တစ်ခုပေးလိုက်တာပဲရှိတာသရဝါကြောင့်ပေးတာမဟုတ်ဘူးအကြောင်းနဲ့အကျိုးကြောင့်ပေါ်လာတဲ့ယုံ nant ပေါ်မှလူတွေကဆွဲပြီးတော့ပေးတာကိုသားကိုသမီးကိုသူများနာမည်ပေးတာကိုချင်းတဲ့နာမည်ပေးတာဘာကြောင့်လဲမရှိခင်ပေးတာရှိလာမှပေးတာဒါမဲ့အဲ့ပေးတဲ့အချိန်အဲ့ပြည့်ရဖြစ်လာတာဆိုတော့မောင်သက်ရှိရမောင်သက်တို့ဖြစ်သွားတာပဲမောင်ဖြူကမောင်မဲဖြစ်နေနေမှာမောင်မဲကမောင်ဖြူဒါနာမည်တခုခြေနေကြည့်ပြီးပေးတာကပ်ပလီဆိုတာဘာရောက်ခွာကလားဆိုတာတော့
တင်ကြလို့လားကလပ်ပြူကြတော့အကလားပဲမှာလားဦးဇင်းတို့ခမားရခေါ်တာကလားနှစ်မျိုးရှိရတယ်ဖြူရင်မဲရင်ကလားဆိုတာကုလားကိုကိုမျိုးကိုပဲကိုချစ်လို့အင်္ဂလိပ်ကသူ့မျိုးချစ်လို့ပါတယ်မင်းချစ်တာလေဒီတိုင်းမှာအင်္ဂလိပ်လက်အောက်မှာပါလာတဲ့မဲတဲ့ကလားတွေကသူ့မျိုးသူချစ်လို့ကလားပဲအဲ့ဦးဇင်းတို့ခေါ်တာနှစ်မျိုးဘာဖြစ်လို့အမဲပဲကလားခေါ်တာလဲကုမအင်္ဂလိပ်ကြတော့အင်္ဂလိပ်ရဲ့မကြောက်ပဲအင်္ဂလိပ်စကားပြောလို့ပေါ့အဲ့လိုလားမဟုတ်ဘူးဦးဇင်းအရင်ကခေါ်အဲ့လိုမဟုတ်ဘူးပါလေကလေးဖြူကလေးမဲဒါမဲ့ဘာဖြစ်လဲကလေးဖြူကမရှိတော့ဘူးဘမမပါပဲကြံအဲ့ဒါဖြူမဲ့ခွဲစရာအဲ့ဒါသူတို့ကလားလို့ခေါ်တာသူတို့ကမျိုးချစ်လို့ဘာကြောင့်လဲဆိုရင်မဲလို့ခေါ်တာမဟုတ်ဘူးလေချင်းနေကြည့်ပြီးခေါ်တာလေဗျာဒါကြောင့်ငါးကားကိုငါးနာမပေးတာငါကျင့်တဲ့ငါနာမပေးတာလေပါဝပြရဲရုပ်နံကိုပြင်းညက်တွတ်တက်တဲ့ချိန်မှာအဲ့ဒီအသိကအဝိဇ္ဇာဖုံးနေတော့အဲ့ဒီပြင်းညက်ကတကယ်ရှိထင်သွားတာငါသားကြီးငါသမီးကြီးငါပစ္စည်းကြီးငါဥစ္စာကြီးဖြစ်သွားတာငါဥစ္စာတွေစီးဆိုင်မှရှိရင်ငါဥစ္စာလားဟုတ်ပါဘူးဒါပေမဲ့ဝယ်တော့ဟုတ်ပါဘူးအဲ့ဆိုင်ရမှာကြောင်းသွားလားဒီပစ္စည်းကဘာဖြစ်လို့ငါပစ္စည်းပြရလဲကြောင်းပြရတယ်မလားပါလာလာကယောဒါပေမဲ့ပြင်းညက်ပြန်တက်တော့တဏှာဥပါဒဏ်ဖြစ်ဖြစ်ဘာမှမဟုတ်ဘူးကြည့်ရှောက်ပြီးနာမပေးတာဒါညအသည့်များခြင်းဟာခါကြရင်ပြဿနာအများကြီးတက်တယ်။အဲ့ဒီကလောကီအသည့်ခေါ်တယ်။လောကီတရားလူတရားကိုဒုက္ခအများကြီးပေးတယ်။မြင်များသိလေမြင်များလိုခြင်းလေမြင်များဆွဲလေပဲ။ကလေးတရားမြင်များသိတာ။သိပါ။စားစရာလေးကိုသိတယ်။ပြီပြီ။ဒါမှလူကြီးကြတော့သက်ရှိကိုနဲ့သက်မဲ့ပဲပူဆွေးလန်းလာ။ဟမ်သက်ရှိကိုပူဆွေးလန်းလာတာပါဗျာ။ဟုတ်လားမလား။သမဲကြောင့်အမူခဲ့ရတဲ့ကလေးဘဝနေတော့အသက်ကြီးတော့အသက်ရှိကြောင့်ဘဝတဲ့ဘဝနဲ့အဆုံးထိသွားတာ။ပါကြည့်တာလည်းတဏှာကြီးတာလားဥပါဒဏ်ကတဏှာကြီးတော့ပါခေါ်ဥပါဒဏ်တဏှာပဲနာမည်ကတဏှာပဲအာသီးနေရင်တဏှာကြီးလာရင်ဥပါဒဏ်တဏှာဥပါဒဏ်ကတဏှာပဲလေဗျာကြီးတာနဲ့သေးတာကြောင့်မရသေးရင်တဏှာမပြီးရင်ဥပါဒဏ်ဒါမဲ့နာမည်နာမည်လည်းပွက်လိုက်တာလေဒါမဲ့တူပါပဲလောဘနဲ့ဒိဋ္ဌိပါပဲ간အချင်းအနဲ့ဉာဏ်လာမမေ့နဲ့မနဲ့ဖန်မနဲ့ကံဟုတ်တယ်မနဲ့ဖန်ဆိုစလို့ပရိစ္ဆေဘက်ကိုအဆုံးသတ်ရမယ်ထင်တယ်အဲ့တော့ပဋ္ဌာန်းကျင်သေးတယ်ပဋ္ဌာန်းကိုဟေတုပစ္စည်းဟေတုပစ္စည်းအရမနဲ့ပစ္စည်းလို့ဆိုကြစားမျိုးတရားနဲ့ပြီးသင်လို့ရတယ်အစရိပစ္စည်းလေးဟောရမလားဟေတုပစ္စည်းအရမနဲ့ပစ္စည်းပြီးပေါ့အော်နာအဲ့လိုမဟုတ်ဘဲနဲ့နည်းနည်းလေးအကျက်ချက်သင်မယ်ဆိုတော့အချင်းယူရအောင်ဥစဉ်တို့မှာအချင်းရသိမရှိဘူး20နဲ့9နှစ်ရဥစဉ်တို့ကနောက်ဆုံးပဲဒီလမဟုတ်ဘူးနောက်လ29နှစ်ရဥစဉ်တို့ကနောက်ဆုံးရတဲ့အချိန်လေအဲ့ဒီအချိန်မှာဥစဉ်တို့ပြောင်းနေရမယ်ဆိုတော့တမထရဲ့ဒီပဒနာရဲ့ဘာကြောင့်လဲဆိုအကြောင်းနဲ့အကျိုးကိုသိပြီးတဲ့အချိန်မှာအဲ့ဒီအကြောင်းတရားတွေကိုဘာလို့ဖန်တီးနေတာလဲဆိုတော့ဥစဉ်တို့သိရမယ်ဘလို့ဖြစ်ရမယ်ဆိုတာဥစဉ်တို့သိရမယ်ဒီဖို့ဒီကိုပေးမယ်ဆိုတော့နည်းနည်းတော့အချင်းယူရမယ်ယူရဆိုတော့ဘာဖြစ်လဲပြင်းပြန်ပြရမှာပေါ့အခုတောင်ဆက်နေလို့မပြီးသေးဘူးဘယ်မှာမှရန်နေရတယ်ဥပါဒနာဖြစ်စရာဘဝမှာရန်နေတာဒါကြောင့်မမွေးနေအောင်ကက်ပြီးနေကြနောက်ကမှဘဝဖြစ်စရာစာပြီးဒါဆိုရင်အမေရဲ့ဘိုက်ထဲမှာဆက်လာနေတယ်လို့အခုလည်း24နိုင်တော့ဘဝနဲ့နေလိုက်ပါအဲ့လိုဘဝနဲ့နေတဲ့အချိန်မှာဥစဉ်တို့ပိုင်ဆိုင်ခွင့်ရတာကအကုသိုလ်နဲ့ကုသိုလ်ရှိပါတယ်အကုသိုလ်ဘဝနဲ့အမေရဲ့ဘိုက်ထဲမှာမနေဘဲနဲ့ကုသိုလ်ဘဝနဲ့အမေရဲ့ဘိုက်ထဲမှာနေတဲ့အတွက်ချမ်းသာမှုဆိုတာကိုလိုလိုကိုရရှိလို့ပဲအခု24နိုင်ခွင့်မှာတတ်နေတဲ့လောက်ကုသိုလ်စဉ်နဲ့ရှင်သန်ပြီးနေမဲ့ဆိုရင်အဲ့ဒီဘဝသည်လှပနေဖို့ပါပဲလှပကိုသဘောကျပြီးတော့လှတာလေးမှာလူကျင်တဲ့ပုံပုံများဟာဘာနဲ့နေပါလဲကာမကုသိုလ်စိတ်လေးနဲ့မနဲ့ခံတိဘာဖြစ်လဲမနဲ့ကမှစတိမှန်တာမနဲ့ကမှမွေးမှန်အခုကဥစဉ်တော့ကျွေးထားတာဘာလို့မလားဘာကျွေးရလဲအတိကိုကျွေးလိုက်တယ်မနဲ့ကအဲ့အတိကိုမွေးကြည့်မယ်အဲ့မွေးတဲ့နေရာမှာဘာလေးမွေးနေဆိုဥစဉ်တော့စောင့်ကြည့်ရတာပေါ့ဘာလို့မလားဖြူလေးမွေးမလားမဲလေးမွေးမလားတော့တလွဲဖြစ်မလားနာဖြစ်များဆိုတော့ဥစဉ်တော့ဖတ်ကြည့်ရ